พระพุทธศาสนาวินัยของเราพระองค์ทำได้ที่แก่สารจีนแผ่นดินของยุติสวาคาดวันที่ปฏิเพียของเราพระองค์คนในทางชาวมูแผ่นดินของมาสุนเอมานังสัญญาพี่เล่นธรรมจีวิกิโอมันคือธรรมจีพี่เนี่ยเฉยเนาะพอสู้กับเล่นทวารงพอโน้ชาวพิโอจานเนี่ยไอ้ก็เรียกไปแพ้วิโดเนี่ยมาพี่ยาวทางเลยลาบุกว่าไปชาวมีมือยาวที่นี่มาไปยาวสุดละนั่นชาวนาที่เลยไปที่ตะชุที่มาลาพี่ยอพอเล่นเสียเลิกผู้เลยแห่งชาติได้แพ้ผู้รู้ที่พังรู้จังชอบยังผู้ได้เลยชินเตรียมเอาเนี่ยเราขณะขณะเป็นชาติมาเลยเนี่ยพุทธังพันธาเสียรอรีถามพระพุทธพันธาอัตเตนติกาครั้นหนึ่งเลิกเด็กโอชกเด็กที่รู้สาเกณฑ์ชาวมิวแพ้ผู้รู้ที่ยังนั่งมาเลยพิกเกอร์เนี่ยป่าวที่อาจจะรับได้สิ่งนี้กันนาลันดาอันนันดาโคเลย์ดูนาลันดาโคเลย์ดูนักยุทธมิตรวิตาคาโคเลย์ดูโคดมิโคเลย์ดูเอรีโคเลย์ดีฮะอังกฤษทริลิงานะฮะอังกฤษดูโอโซนิสิงเกียสามีโลสวยอาชาวนาตรีลิงะနိုင်ငံဗုဒ္ဓဘာသာကလေးများရဲ့ဉာဏ်ရည်လူအချက်ကိုဖြည့်ဆည်းပေးတဲ့နေရာမှာဟာကွက်တွေရှိလို့အဲ့ဒီဟာကွက်တွေဖြည့်ဆည်းပေးဖို့အဲ့ဒီအစိုးရကလောက်အစိုးရကတည်ထောင်ထားတဲ့အင်္ဂလိပ်စိုးရတည်ထောင်ထားတဲ့အဲချောင်းတွေအင်္ဂလန်ချောင်းဒီတရီလင်္ဂနိုင်ငံမှာရှိတဲ့ချောင်းတွေသူတို့ကဘာသာရေးတို့နာဗီယင်ကြီးမှုနဲ့ပတ်သက်လာရင်ဗုဒ္ဓဘာသာယဉ်ကျေးမှုဗုဒ္ဓဘာသာရဲ့အကြောင်းအဲ့ဒီအရာတွေထည့်သွင်းပြီးတော့သင်ကြားတာမရှိဘူး။ဒါပေမဲ့အင်္ဂလိပ်ရဲ့ယဉ်ကျေးမှုအင်္ဂလိပ်ရဲ့အများစု၉ခုပဲတဲ့ခရစ်ယာန်ဘာသာသင်ပေးတာရှိတဲ့အတွက်ကြောင့်မလို့အဲ့ဒါပဲသင်ပေးတာရှိတဲ့အတွက်ကြောင့်မလို့အဲ့ဒီဟာလူအချက်ကိုဖြည့်ဆည်းဖို့အတွက်ဆိုပြီးတော့အဲ့ဒီဗုဒ္ဓဘာသာကျောင်းပေါ်လာဟုတ်လားကသူတို့ကအစိုးရရဲ့ curriculum တွေကိုပဲသင်ပေးပါတယ်ကြာအဲ့ဒီတည်းမှာဗုဒ္ဓဘာသာအနေနဲ့လိုအပ်တဲ့ဗုဒ္ဓဘာသာယဉ်ကျေးမှုတို့ပါဠိတို့နောက်ပြီးတော့သီရိလင်္ကာဘာသာစကားတို့အဲ့ဒါတွေထည့်သွင်းပြီးတော့သင်ပေးကြတာသူတို့ရဲ့ပရမဆုံးဗုဒ္ဓဘာသာအထက်ထန်ဆုံးဖြစ်တဲ့အာနန္ဒကောလိကိုယ်လံကျိုးကိုယ်လံဘုံမြုပ်ထဲမှာရှိတယ်ဖြစ်မြန်မာကျောင်းနဲ့သိမှုအဲ့ဒီကျောင်းမှာဘုရားကြီးတို့သံဃာသာနာတော်ကဦးဆောင်ဦးရဲ့ဆရာတော်တစ်ပါးရှိတဲ့ဆရာတော်ကအာနန္ဒမေတ္တရာအဲ့ဒီကျောင်းမှာဆရာလုပ်ခုတယ်အဲ့ဒီကျောင်းမှာမြန်မာပြည်ကပရမဆုံးတရားရေးမှုကြီးဦးချန်ထွန်းအဲ့မှာစတင်ခုတယ်အဲ့ကျောင်းအတွက်ဆိုပါအဲ့တောင်းဆိုမှုအဲ့ဒီလိုဗုဒ္ဓဘာသာကျောင်းမှာပညာသင်ခဲ့တဲ့ဥချံထုံးကတခြားရှိနေတယ်နဲ့ကွာသူကမြမယဉ်ကျေးမှုမြမတမိုင်းဗုဒ္ဓဘာသာတမိုင်းအဲ့ဒါတွေကိုသူကကောင်းကောင်းသိပြီးတော့ပဲတခြားဘုံကြီးတွေထက်တခြားပညာတတ်တခြားအရာရှိတွေထက်ပို့ပြီးတော့သတ္ထသံဃာနာမှာဝင်ရောက်ပြီးပန့်ဖို့ခဲ့တယ်ပုဂ္ဂိုလ်ကြီးတူခေါင်းဆောင်တူပဲဖြစ်ပါတယ်ဒါကဗုဒ္ဓဘာသာကျောင်းထွက်တည်းရဲ့ပြောမှာတော့ညာသူတို့စီကနေတပည့်တို့မြင်ရတဲ့အသီးပွင့်တွေပညာရေးအသီးပွင့်တွေဖြစ်ပြီးတော့အင်္ဂလန်မှာဗုဒ္ဓဘာသာမူလကျောင်းတန်းကျောင်းရှိပါတယ်တခြားမူလရန်ကြောင့်တွေအများကြီးရဲ့ပေါ့ဒီ
อิสลามภาษาอธิคันในมูลารันจังจูภาษาอธิคันในมูลารันจังคริยันภาษาอธิคันในมูลารันจังฮินดูภาษาอธิคันมูลารันอะไรก็ตัวลุลละลุลละขึ้นไปได้ละสิพุทธภาษาก็ไบรทันสุดะเป็นในการจีมิวลีมิวต์มิวต์มาพุทธภาษาก็เลยที่เนื้อสุอภิอภิพุทธภาษาก็เลยที่เนื้อสุเที่ยวเก๋มูลารันยังจะจังชีวาเลยเนี่ยมูลารันยังอันแต่สัตว์เนี่ยชีวอย่างพวกมารองตัวสุนิยมเอริมาตัวอะไรก็สุยาเย่จะเรียนแต่ภาษาคริสต์ลังกูดีกันท้าบิโลขอ subject นี้ในที่การทำเต็มบีนะเอริมา Buddhist ethics บูดาบาลายดุยคอรีบูดาบาลายเจนสาริตาเออะไรเต็มบีเลยนับบีโรโอคลีดีจาวนาจาวนาจาวเซนจาวมาเซนเซนดีจาวนาเรบริกไทม์ดูเอริเชนยิมาดูโอคาซาเรนียมาบูดาบาลายเอยูซาเอรีအဲ့ဒီပုံစံမျိုးလေးတွေတွင်ပြီးလေဥပမာကလေးနှစ်ယောက်ကစားနေရံဖြစ်တယ်ဆိုတော့အဲ့ဒါမျိုးဆိုရင်ဗုဒ္ဓဘာသာရဲ့အတိဗုဒ္ဓဘာသာရဲ့အဲဆွေးနွေးမှုဗုဒ္ဓဘာသာဖြစ်ဒီစိတ်ကြံနေရင်သာစီအဲ့ဒီအမျိုးလေးတို့ကတင်ပြီးတယ်ကြာဒါကြောင့်ဆရာတွေအကုန်လုံးဗုဒ္ဓဘာသာရဲ့အတွေးခေါ်ဗုဒ္ဓဘာသာရဲ့ပညာရေးအတွေ့အကြုံ Buddhist education philosophy လက်ခံထားတဲ့ဆရာတွေဖြစ်ပါလေ။ Founder of Brahmita ကျောင်းကတထန်ကျောင်းကဘလောက်ထိ Buddhist philosophy ဗုဒ္ဓဘာသာရဲ့အတွေ့အကြုံကိုအသုံးချတယ်ဆိုတာတော့ဘုရားကြီးတို့အနေနဲ့ဒီနေ့မှဒီကျောင်းရောက်ဖို့တော့ဒါတော့ဘုရားကြီးတို့မလျှောက်တတ်သေးဘူး။ဒါပြီးတော့ Buddhist education ပတ်သက်ပြီးတော့မလျှောက်ခင်မှာပါဠိလျှောက်ခြင်းဆိုအနောက်တိုင်းမှာဗုဒ္ဓဘာသာရဲ့အနေထားလေးနည်းနည်းပုံပါလျှောက်ဥရောပတိုင်းအမေရိကတိုင်းဆိုဗုဒ္ဓဘာသာရောက်သွားတာနှစ်ပေါင်း200နီးပါးရှိပါပြီ။ဒါပြီးတော့ကအင်္ဂလန်နိုင်ငံမှာသာနာသွားပြုရင်းနဲ့စာသွားသင်အစာသွားလေ့လာစာသွားသင်တာခုမှနေနေဆိုင်ဆုံဆုံးမရှိပါသေးဘူးဗုဒ္ဓဘာသာကအဲ့ဒီနှစ်ပေါင်း200ပတ်ဝန်းကျင်လောက်ရှိပါတယ်။အောဆိုတဲ့ကတူမှာတက္ကရာဘာသာနဲ့ပါဠိဘာသာတင်ကြားတဲ့ယာထုဓမ္မောက္ခယာထု1830ကျော်ပြန်ရှိတယ်။ခု185နှစ်လောက်ရှိပါတယ်။185နှစ်လောက်ရှိဘုရားတော်ကပွဲရပြီးမှဟောဆိုတဲ့သူမှဗုဒ္ဓဘာသာသင်ကြားရေးအရှိတိတ္တအောင်ဆိုပြီးတော့ပြင်ပကအထောက်ပံ့နဲ့ပြင်ပကဒီဘက်ဆန်လူနဲ့အဲ့ဒီဟောဆိုတဲ့သူမှဗုဒ္ဓဘာသာတိတ္တသင်ကြားတဲ့ယာထုတခုဗာမောက္ခယာထုတခုတည်ထောင်ထားတာအဲဂျပန်ကလူပါတယ်ဗျာဂျပန်ကနုမတ္တဆိုတဲ့ဖောင်ဒေးရှင်းသူတို့ကတော့ဒီ physics ပြောမယ်ခင်ဗျာဒီ precision instruments တွေဒီ engineer တွေလုပ်လုပ်တဲ့နေရာမှာတိကျအောင်တိုင်းထားတဲ့ instrument တွေပစ္စည်းကိရိယာတွေတည်ထွင်တဲ့ကမ္ဘာကျော်ကုမ္ပဏီဖြစ်ပါလေကျန်အဲ့ဒီဗုဒ္ဓဘာသာကုမ္ပဏီကနေပြီးတော့ also တဲ့လိုမှာဗုဒ္ဓဘာသာသင်ကြားရေးရှိရှိတည်တတ်အောင်ဆိုပြီးတော့ပေါင်းစတန်လင်ငွေ3တန်းကျော်ကျော်လူတန်းပြီးအဲ့ဒီကရတဲ့အတိုးနဲ့ဘာမောက္ခတရားကိုအဲလက်ခံပြီးဒီဘာမောက္ခကအနာယူသွားရင်သူ့ကိုလည်းပဲအဲဖန်ရှင်ပေးပင်စင်ပေးနောက်သူ့ကိုဆက်ခံတယ်ဘာမောက္ခကိုလည်းပဲလက်ခံပေးအဲ့လောက်ဒီပေးနိုင်တယ်အလောက်ကြီးကြီးမာတဲ့အတူပေးနိုင်တဲ့ဒီငွေငွေဒီအဲအရင်နေ့တခုကိုအဲ့မှာတို့ရော
ယုံနံအထာရလူတန်းထားတယ်အဲ့ဒါကြောင့်မလို့အဲ့ဒီရာထူးကိုလည်းပဲနုမတာ professor buddhist studies နုမတာဗာမောက္ခပဋိပတိဗုဒ္ဓဘာသာသင်ကြားတဲ့နုမတာဗာမောက္ခဆိုပြီးတော့အလှရှင်နာမည်နဲ့အဲ့ဒီဗာမောက္ခရာထူးဒီတွင်လာဒီတိုင်းမှာပဲနာမည်ကြီးတဲ့တိုက်သူတွေမှာပါဠိဘာသာနဲ့တက္ကရာဘာသာနောက်ပြီးတော့တချို့တိုက်သူလူစဉ်အဲဘုရားဘာသာရဲ့ကျမ်းစာတွေအများကြီးတည်ရှိတဲ့အများကြီးရှိတဲ့တရုတ်ဘာသာတို့ကိုရီးယားဘာသာတို့ဂျပန်ဘာသာတို့အဲ့ဘာသာတွေသင်ကြားပြီးတော့ဘုရားဘာသာကျောင်းတွေလေ့လာကြတယ်မြန်မာစာပေလေ့လာတဲ့ရာထူးကတော့အင်္ဂလန်နိုင်ငံမှာတနည်းအားဖြင့်ရှိပါတယ်လန်ဒန်တက္ကသိုလ်မှာတစ်ခုပဲရှိအမေရိကန်မှာတော့နည်းနည်းလေးပိုများတယ်အမေရိကန်နိုင်ငံမှာတက္ကရာဘာသာနဲ့ပါဠိဘာသာသင်ကြားပေးတဲ့အမ်တက္ကသိုလ်ဆရာပေါင်း900ကျော်ပါတယ်တနင်္ဂနွေမှာ900ကျော်တယ်ဒါကြောင့်ရုပ်ကပြတ်ပြီးတော့ခုဒီဗုဒ္ဓဘာသာဆရာမဖြစ်တော့တက္ကသိုလ်ပေါင်းချင်းတော့ပဲပြောကြတာပါဗျာတခြားကြောင်ပြောရစင်အခြေမရဘူးအဲ့တော့နာမည်ကြီးတဲ့ဒီ Harvard တက္ကသိုလ်တို့ Yale တက္ကသိုလ်တို့ Princeton တို့ဟို Cornell တို့Wisconsin တို့Berkeley တို့ America တိတက္ကသိုလ် England ဆို Oxford တို့ Cambridge တို့ London University တို့ဒီနာမည်ကြီးတက္ကသိုလ်တွေဗုဒ္ဓဘာသာသင်ကြားပေးတာရှိတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တကယ်ထိတ်ထန်ကြတဲ့တိုက်သူတွေကမှသူတို့ဟာငွေတပိုးရှံလည်းရှိတယ်။ပိုက်ဆံမရှာပေးနိုင်တဲ့ရာထူးလို့တော့သူတို့ကထားနိုင်တယ်။တချို့ကျတော့ပိုက်ဆံရှာပေးနိုင်တဲ့ရာထူးအလိုရာထူးက MBA ကဟို physics ကဟို chemistry လားအဲ့ဒီလိုရာထူးမျိုးပုံမှာသူတို့ကအားပေးခြင်းတယ်ထိတ်တန်းတိုက်သူတွေဆိုတော့သူတို့ကတီထောင်တာလည်းကြာပြီဆိုတဲ့အခါကျတော့ငွေအပိုရှင်သူတို့မှရှိတယ်။ဒါပြီးတော့ပညာရအားလုံးကဘာပေါ်မှာရှိတဲ့ပညာအားလုံးသူတို့ကတတ်နိုင်ကြလို့သင်ကြားတယ်ထိမ့်တယ်။အဲ့တော့ဗုဒ္ဓဘာသာအတွေ့အကြုံနဲ့ပတ်သက်ပြီးတော့အနောက်နိုင်ငံသားတွေကလေ့လာကြတာအင်္ဂလန်နေနဲ့ဆိုရင်ကျမ်းစာကိုသတိကျစံလေ့လာတာ1850လောက်ခဲ့တယ်1895ခုလောက်ခဲ့တယ်သူတို့ပရမဆုံးပါဠိအင်္ဂလိပ်ဗိထံပါဠိ English Dictionary Childers ဆိုတဲ့လန်ဒန်တက္ကသိုလ်ပါဠိဗမာခန့်တရားသူပုံနဲ့ထုတ်လို့အဲ့ဒီနောက်ပိုင်း130လောက်ကြာတဲ့ခါကျတော့အဲ့လက်ပို့ပြီးတော့အများကြီးပို့ပြီးတော့ကြီးစုံတဲ့ပါဠိအင်္ဂလိပ် dictionary တခုအဲ့တော့ပါဠိ text society က Bali text society တို့တည်ထောင်တဲ့ professor Chris David တို့ professor Ted တို့သူတို့ကပုံနဲ့ကြံတပိတော့အခုလျှောက်ထားတဲ့ဟာတွေပါသာလျှောက်ထားချင်တာတော့ဆိုတချို့အင်္ဂလိပ်လိုဘာသာပြန်ထားတယ်ပိဋကတ်ကျမ်းစာကမြန်မာလိုဘာသာပြန်ထားတယ်ပိဋကတ်မြန်မာပြန်တဲ့ရှင်းကြတယ်ဒီကနေ့ကပထမအုပ်အင်္ဂလိပ်လို The Dialogues of the Buddha လို့ခေါ်ပါတယ်ဗျာ Professor Rhys David ကဘာသာပြန်တယ်1890ကျော်ဒီဘောမင်းပါရမီပြီးတော့မကြခင်လေးမှာဒါထုတ်ထားတဲ့စာအုပ်ဒီလိုတို့ရဲ့ဒီကဏိကေပရမဟုတ်ဒီကဏိကေမခန်းပါအောင်ပြန်နေကငါရဲ့ဒီကသုံးပုံနေပြဒီလိုတို့လို့ရှိပါဠိတစ်ချက်မြန်မာတစ်ချက်မြန်မာတက်တက်တော့ဒီလိုတို့ကအဲ့ဘက်ကိုသိမလဲကြအောင်ဒါကြောင့်ဘာသာပြန်တာနေတည်သူတို့လောက်ရှင်းမကြအောင်သူတို့ကနေပြစနစ်မသုံးပါဠိကြည့်ပြီးတော့ပါဠိအဘိဓမ္မာအားကိုပြီးအဲ့ပါဠိကိုအင်္ဂလိပ်လိုဓာတ်လိုက်ပါတာပြန်ဓာတ်လိုက်ပါတယ်တပီတော့ခုပြောရတာဒီကလေးတွေပဲဟောပြင်းစရာရှိတယ်ပြီးမှသမီးတို့အတွက်နည်းနည်းပြောမယ်နော်ခုလိုနည်းနည်း
Yes, what I'm saying is a little bit boring to you, but I'm coming to you soon. Yeah. Yes, I'm sorry if it's been very boring. You have been waiting for something exciting. And if I haven't offered you any of that, so I say sorry. I just want to give you, you know, something. If you think carefully, something that will inspire you, something that you can be proud of. As a Buddhist, as a student, as a teacher, as an educator. That's something that I can tell you. Because today, there's a record, and I want to put that on record. Some of you may have to wait a few more years until you understand what I'm saying. She's already nodding, feeling sleepy. Buddha Bhatta Nipatate Paraku Sadhan Soya English Bumyana Diganike Kanka Bhatta Jan Jam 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 English เนี่ยในความ60นะครับภาษาไทย60นะครับ English อ่ะคือ second generation ดุริยางค์เจนแทบจะภาษาไทย BB ดุริยางค์ second generation ออกมาในความ40อ่ะพี่ประมาณ40ธรรมบรรดา English ภาษาไทยนะครับส่วนรวมดิ iPhone ชื่อ Google ธรรมะธรรมบรรดาสุบิรชัยธรรมบรรดา translation อันนี้ iPhone อ่ะนี่ iPhone สุรุรากะอนาคตနိုင်ငံမှာဘုရားဘာသာအကြောင်းတွေတော်တော်လေးသိနေပြီအင်္ဂလိပ်မှာဘုရားဘာသာလူရေနှစ်သိန်းကျော်ရှိပါအင်္ဂလိပ်ဘာသာနဲ့ထုတ်တယ် Introduction to Buddhism ဆိုတဲ့စာအုပ်မျိုးဟိုဒီဘုရားဘာသာစိတ်ဝင်စားခါစားလူတွေဖတ်ဖို့တန်းစားဟုတ်အဲ့စားဟုတ်ကိုဒီပြီးတော့က1884ခုနှစ်ကနေစပြီးတော့ဒီကွန်ပျူတာထဲမှာရှာကြည့်တယ်အောက်ဆွဲတဲ့ကူရယ်စာကြည့်လိုက်တယ်ဟိုကွန်ပျူတာထဲမှာရှာကြည့်တယ်ဘာတွေ့တော့ဆိုတော့နှစ်နှစ်တခါအဲ့ဒီလိုဘုရားဘာသာအကြောင်းအထွေထွေဘုရားအကြောင်းပြောပြတဲ့ introduction to buddhism စာအုပ်ကြီးနှစ်နှစ်ခွဲတခါထုတ်တယ်အစ်စ်ထုတ်တယ်ဒီနေ့အချင်းပြောရင်အနောက်နိုင်ငံမှာဘုရားဘာသာအများကြီးစိတ်ဝင်စားနောက်ဆုံးသိပ္ပံပညာစိတ်ဝင်စားတဲ့ဆရာကြီးဆရာမတွေအတွက်အနောက်တိုင်းတိုက်သူက neurologist biologistนะฟิสิกส์เออรูปาเบราน้าซีวาเบรานับพี่รออุณหภูมิไปไหนปัญญายะไอ้ที่ปัญญายะนี่โหเลล่าได้เสียอะไรอ่ะตรุก็พุทธภาษาแท้มาบาญะตรุก็อติญญาเบไหนเนาะสุเลล่าเสียรอเมียจองลาเมียตีจาได้ไงตะบี้รอมาသိပ္ပံပညာမလေးလာဘူးဒီလိုဟိုဖောင်တော်ဦးချောင်းလိုအတန်းပညာလည်းတူတော့မသိမလေးလာဘူးတခြားလုံးဘုရင်ကျောင်းသားနောက်ပြီးတော့ကိုယ်ရင်နောက်ပြီးတော့ခုထက်တည်းခုထက်တည်းအတန်းကျောင်းဆိုတဲ့အတန်းကျောင်းအခန်းနဲ့အသက်ကြီးမှသူများကကလေးတွေကိုတရားဟောဖို့အတွက်စာပြဖို့အတွက်ပြင်လို့အတန်းကျောင်းတွေထဲရောက်ဘူး။အင်္ဂလန်မှာတပည့်တော်နှစ်တိုင်းသွားပြီးတော့ဟိုကလေးတွေကိုဗုဒ္ဓဘာသာအကြောင်းသင်ပေးတဲ့အတန်းကျောင်းတွေရှိပါတယ်။ private ကျောင်းတွေရောဆူအကျောင်းတွေရောရှိပါတယ်။မိန်းကလေးကျောင်းတွေရောယောက်ျားလေးကျောင်းတွေရှိပါတယ်။ catholic ကျောင်းတွေရော protestant ကျောင်းတွေရော church of england ကျောင်းတွေရှိပါတယ်။ဒီဘိမ္မဉ္ဇဉ်ကbackground မရှိနဲ့တပြီးတော့ဒီဟာလေးကိုဒီအသက်ကြီးမှဖတ်ရတဲ့ဟာလေးအနောက်တိုင်းက
ပြောကြတာလေတပည့်တော်ကြည့်ရမှာရှောက်စေတပည့်တော်ကအုံနောက်နဲ့ပတ်သက်ရင်ဒီ neurology နဲ့ biology ကဘာပြောလို့ဇီဝပိဒါနဲ့အုံနောက်ခန်းဆိုင်ပညာကဘာပြောလို့ဆိုအုံနောက်ကဒီတစ်ခုခုတန်ရာရောက်သွားတယ်ဆိုရင်အဲ့ဒါပြင်လို့မရဘူးကုလို့မရတော့ကုလို့မရတော့ပရမအဆုံးဘုရားပါဒာလူနာတယောက်အမေရိကန်နိုင်ငံမှာရှိတဲ့တရုတ်လူမျိုးဗုဒ္ဓဘာသာတယောက်ဗုဒ္ဓဘာသာလူနာတယောက်သူ့ကိုအကြောင်းပြုပြီးတော့ဒီအချက်တွေ့ရှိတာအခုကဟိုကယ်လီဖိုးနီးယားမှာဆန်ဖရန်စစ္စကိုမှာဒီတရုတ်လူမျိုးတွေအစောကြီးရောက်တယ်ဗုဒ္ဓဘာသာအဲ့မှာရှိတဲ့တရုတ်ဗုဒ္ဓဘာသာအကြောင်းကြီးတော်တော်ဒီဗုဒ္ဓဘာသာအကြောင်းကြီးမှာဆိုတော်တော်ဆိုးအစောဆုံးအဲ့တော့အဲ့ထဲမှာအဲ့ကိုရောက်သွားတဲ့ဒီရှေ့ကရုပ်လူမျိုးတွေသူတို့ကကျိုးစားအလုပ်လုပ်ကြတယ်သူတို့လုပ်တဲ့အလုပ်ထက်မှန်တယ်ယထာနံဟုတ်တယ်အလုပ်သမားတယောက်ကယထာနံစံကဝင်လို့ရင်းနေသူဒီပုဂ္ဂိုလ်ကအရင်သဘောကောင်းတယ်အရင်ဒီhe had very good mood စိတ်မဆိုးတယ်သိရှိတဲ့သဘောထားကောင်းတယ်။ဒီနေ့ကျတော့ယထာနံဟောင်းနဲ့ဒီကြောက်ခဲတစ်ခုကသူကောင်းမှန်သွားတယ်။အဲ့ဒါနဲ့သူ့ကိုလေးလာတဲ့အခါကျတော့အဲ့နောက်ပိုင်းမှာသူပြန်ပြီးတော့ကောင်းလာတယ်ဆိုသူကအရင်တော့သဘောမကောင်းတော့အယံစိတ်တို့တွေ။အဲ့ဒါနဲ့ဦးနောက်ကဘာများထိခိုက်သွားဆိုအဲ့ဒါတွေကိုလေးလာနေသိပ္ပံမြန်ရှင်အာတုံအော်သူ့မှာတချို့ neuron ဆိုတဲ့ neuron ကြီးဒီပြီးတော့ we own out ကြ neuron ပေါင်းပန်းနေရှိရှိအဲ့ဒီ neuron တွေဖြည့်ဆည်းသွားဆို neuron နဲ့သူကဒီပြီးတော့အဘိဓမ္မာထဲမှာ class C ဆိုတာရှိသလိုမျိုးသူက unit နဲ့အလုပ်လုပ်တာဟုတ်ရဲ့အနည်းဆုံး neuron 50လောက်ပေါင်းမှသူကဒီအလုပ်တစ်ခုကိုလုပ်တာဘုနောက် signal ကိုပေးတယ် message ကိုပေးတယ်ဘုနောက်နေပြီးတော့လက်ကိုအဲဒီလိုလည်းလက်ကိုအမိတ်ပေးလို့ဒီလိုလက်ခတ်ဒီလိုစကားပြောနေလှုပ်နေတာမျိုးနေတူပါ့။အဲ့တော့အဲ့ဒီပုဂ္ဂိုလ်ကအဲ့ဒီအလုပ်သမားကသူ့ရဲ့ဒီ emotion ဆိုတာစိတ်ခံစားမှုတွေပတ်သက်တဲ့ဥနာပိုင်းဆိုတဲ့ neuron ကြီးခိုက်သွားတယ်။အဲ့လိုကြီးခိုက်သွားတဲ့အကြောင်းမလို့စိတ်အယမ်းရှည်တဲ့ပုဂ္ဂိုလ်ကနေပြီးတော့စိတ်အယမ်းတူတယ်လို့ဖြစ်သွားတယ်။ဒါသိပ္ပံပညာရရှိကြအဲ့ဒီဟာကိုတို့ကမကုနိုင်တော့ဘူးအဲ့ဒီလိုအဲ့ဒီအချက်ကိုရှားဖွေတွေးရှိတဲ့သိပ္ပံပညာရှင်ကိုနော်ဝေးကနိုဘယ်ဒီဆေးပညာဆိုင်နိုဘယ်ဆုပေးသူက breakthrough ဒါမှမဟုတ်အခုကျတော့ဒီပြီးခဲ့တဲ့2000ခုနှစ်လောက်နဲ့စာပြီးအခု14နှစ်အတွင်းမှာဗုဒ္ဓဘာသာယဟန်တော်ဒီဗုဒ္ဓဘာသာဒီအမှန်တရားထိုင်တဲ့ဗုဒ္ဓဘာသာအရှိတန်ရောအနောက်တန်ရောသူတို့ကနှစ်ပေါင်း20 30တရားထိုင်နေကြတယ်ပေါ့သူတို့ခေါ်ပြီးတော့ဒီစိတ်ကြီးထဲမှာတရားထိုင်တယ်စိတ်ကြီးထဲမှာအဲစိတ်ကြီးကတော့ဒီဥနောက်ကိုဒီစံတရံ EEG တို့ fMRI တို့ MRI ဆိုတော့သူတို့မြင်နေ fMRI အဲ့စက်ကြီးအဲ့ထဲကိုတစ်ခါကိုမိနစ်20ဝင်တစ်ခါမိနစ်20ဒီချိန်ကတော့သမထလို့တရားထိုင်ဒီချိန်ကတော့မြစ်သာတရားထိုင်ဒီချိန်ကျတော့ခယူနာတရားဒီချိန်ကျတော့ဝိပဿနာတရားဒီချိန်ကျတော့အနေဆန်ရှုသူတို့အဲ့လိုတရားထိုင်နေတာသူတို့အောက်နောက်ကပြောင်းတယ်ဘာလို့ဆိုသူတို့ကတပ်ပုံတွေရိုက်ထားတော့အဲ့စက်တယ် second အတွင်းမှာရိုက်ထားတဲ့ဒီတပ်ပုံမှာသူကအောင်းနေချီပြီးတော့ရအဲ့ဒါကြောင့်ဘာတွေပြောင်းနေဆိုတာအဲ့ဒီတပ်ပုံမှာတော့မြင်တယ်တရားမထိုင်တဲ့လူတွေဘုရားဝါသာမဟုတ်တဲ့လူတွေအဲ့ဒီလူတွေကိုလည်းပဲအဲ့ဒီလိုအဲ့ပုံစံတွေ distress အများများလို့စိတ်ကြီးစုအများများလို့သူတို့ကိုလည်းပဲအဲ့လိုဆက်ထဲဝင်ပြီးတော့သူတို့ရဲ့ဘုနောက်ကိုတပ်ပုံရပြီးတော့နိုင်ရှင်ကြီးဘုနောက်ရဲ့ back ကန်တာ back final ဘာလို့လုပ်လဲဆိုတော့သူတို့ကဒါတွေသိပြီးတာအဲ့တော့အဲ့တော့ပြန်နိုင်ရှင်ရှိတဲ့ခါကျတော့တရားထိုင်နေဆိုရင်တရားထိုင်နေဆိုရင်ဒီစိတ်ကငြိမ့်နေ
emotion stable emotion ရှိတယ်ဆိုရင်ဘုနောက်ခံလည်းပဲသူကတည်ငြိမ်နေတယ်လူအပ်တော့ပဲသူရဲ့ energy တွေသုံးတယ်တတိယရုပ်ရဲ့ဘုနောက်ခံတတိယရုပ်ခန္ဓာကိုယ်ရဲ့ 2% ပဲလေးနေရာခံလို့မဲ့လေးလေးနေချင်းပါဒီခန္ဓာကိုယ်တစ်ခုလုံးရဲ့လေးချင်းနဲ့တိုင်းနိုင်ချင်းဒါပေမဲ့သူကခန္ဓာကိုယ်တစ်ခုလုံးရဲ့ energy အင်းအား40ခန်းလုံးအသုံးပြုတယ်။ဒါကြောင့်သူကအရန်ဟို energy တွေအင်းအားတွေအရန်သုံးတာ။အင်းစိတ်ခံစားမှု emotion ကအရန်ဘလောင်းဘလဲဖြစ်နေပြီးတော့မတွေးချင်တဲ့တွေးတွေးချင်တဲ့တွေးဒီလိုဖြစ်နေနေဆိုရင်ဒီအုံနောက်ကခန္ဓာကိုယ်တစ်ခုလုံးရဲ့အင်းအားကိုအများကြီးသုံးတယ်။အញ្ញိုင်းသုံးတဲ့အခါကျတော့တကယ်လိုအပ်တဲ့အချိန်မှာသူကသုံးမှုမရှိတော့သုံးမှုတိတ်နေချာအဲ့ဒါကြောင့်စိတ်အယံပူပင်တဲ့ပုဂ္ဂိုလ်တွေစိတ်အယံတောကအယံများတဲ့လူတွေအဲ့လိုပုဂ္ဂိုလ်မျိုးဆိုရင်သူတို့ကအင်အားတိတ်မရှိဘူးအင်အားမရှိတဲ့အခါကျတော့အလွယ်တကူဒေါသထွက်နိုင်တယ်အဲစိတ်ကြီးစီးမှုတန်မခံနိုင်ဘူးဒါမျိုးတွေဖြစ်တယ်ဒါကဗုဒ္ဓဘာသာကသင်ကြားပေးတဲ့ training ကိုအကြောင်းပြုပြီးတော့ဘုနောက်ကိုလေ့လာတဲ့ neurologist တွေတွေ့ရှိရတယ်။တက်ပင်ရရှင်တွေတွေ့ရှိရတယ်အများစု။အဲ့တော့ခောက်ချက်ချမယ်ဆိုဘာတွေ့ရတော့ဆိုတော့အရင်ကဘုနောက်ကဒီခုခု damage ဖြစ်သွားတယ်ပြက်သွားတယ်ဆိုရင်ဒဏ်ရပါဆိုကုလို့မရတော့ဘူးဆိုတဲ့တက်ပင်ပညာယူဆအခုအဲ့ဒီကမှားတယ်ဆိုပြီးတော့တက်ပင်ပညာပြန်ပြီးသူတို့ကိုသူ update လုပ်ဒီဟာပြောင်းလို့ဒီဒီဒီအုံနောက်ကုလို့ရတယ်ဒါနဲ့အုံနောက်ကိုဒီဓာတုပေဒအစေးခံနေကြတယ်နဲ့ကုမယ်ဆိုတာဘာလဲကုရမှာတော့ဆိုတော့ emotion စိတ်ကိုကုရမယ်အခုတည်းဒီတိတ်မမြင်တဲ့မှာ chemistry of the physics ရော biology ရောသူတို့ကစိတ် consciousness ဆိုတာဘာကိုပြောတာတော့မှန်ရပါတယ်တို့မှာဒီ EU ဆန်ပတ်သက်ပြီးဘာမှမရှိအကောအလုံးကိုသူကခံနေခွနဲ့ဓာတုပေဒါဒီ unit တွေနဲ့သူတို့က reduce လုပ်ပြီး reductionist approach နဲ့လုပ်တယ်ဒါတရားလျှောက်တာတော့ဘာလျှောက်ချင်တာတော့ဆိုတော့အနောက်နိုင်ငံမှာဗုဒ္ဓဘာသာအတွေ့အကြုံဗုဒ္ဓဘာသာရဲ့အသိဉာဏ်တွေတိုက်လို့ဆင်းအနောက်ထိလုံနေပြီဆိုတာဒါလေးလျှောက်ချင်တယ်ဒါလေးလျှောက်ဒါကတော့တိုက်လို့ဆင်းပြသွားပြီနည်းနည်းလေးဆင်းပြန်တော့ကလေးတွေအတွက်အနောက်နိုင်ငံမှာကလေးတွေအတွက်အင်္ဂလန်နိုင်ငံမှာဆိုရင်အတန်းကြောင်းမှာတုံးတယ်ဗုဒ္ဓဘာသာအကြောင်းသင်ပေးတဲ့စာအုပ်တွေ K1 K2 K3 အဲ့ဒီအဆင့်တွေရှိတယ်။နောက်ပြီးတော့ A level ထိသူတို့ textbook တွေရှိတယ်။ textbook တွေရှိတယ်။ဒါဗုဒ္ဓဘာသာကျောင်းမှာမဟုတ်ဘူးတခြားကျောင်းတွေလည်းဆိုတော့ဗုဒ္ဓဘာသာကျောင်းနဲ့သင်တယ်ဒါဆိုဘာသာကြီးကျောင်းတွေသင်တာအဲ့ဒီစာအုပ်တွေတချို့ကတော့ဒီရှမ်းပြည်နယ်ဗုဒ္ဓတိုက်လို့ရဲ့စာရေးတိုက်ထဲမှာတော့ရှိတယ်ဗျာ။နောက်ပိုင်းအစင်းတဲ့ပြည်တိုင်းကကျမဒီမှာမရှိဘူးဆိုရင်ဒီလိုတော့ဟိုဒီစာရေးတိုက်တွေအဲပြေဖို့လူကမ်းမှာပဲ။ဒီပြောဆိုလိုတာကသူပြင်းစရာကြီးတဲ့ Your education is the same.ပညာရေးဆိုတဲ့နေရာမှာ information လောက်ပဲ excellent လောက်ပဲပြီးတဲ့ပညာရေးဆိုရင်ဒီပညာရေးကကလေးကိုသူတို့ရဲ့ဘဝမှာဟုတ်သူတို့control လုပ်ဖို့ပဲသူတို့ဟိုကိုယ်ကံကြင်မှာကိုယ်ဖန်တီးဖို့အတွက်အလောက်ထိလုံးမပေးနိုင်ပေါ်ရအောင်လုပ်ပေးနိုင်တယ်ပြီးရင်ဟိုကွန်မြူနတီကောင်းနေမဟုတ်နဲ့အစွဲအစီမှာလုပ်ရမယ်ဒါတော့တော့တပည့်တော်လုပ်ပေးနေဟုတ်ပြီဒါနဲ့ Buddhist education ကသူကဟိုအလုပ်ရတာလဲအလုပ်ရဖို့အတွက်လည်းပဲပါတယ်နောက်ပြီးတော့ဒီလူတူစီကျောင်းသားတူစီသူ independent thinking စဉ်းစားမရin even in the thing handle ပြီးတော့ဒီ society တက်မှနေတဲ့အချိန်မှာ
ဒီ society ထဲမှာနေပြီးတော့ဒီဒီလူတိုင်းဝိုင်းအတွက်အန္တရာယ်မဖြစ်စေဘဲနဲ့လူတိုင်းဝိုင်းအတွက်အနာရှက်မဖြစ်စေဘဲနဲ့လူတိုင်းဝိုင်းကိုတည်ထောင်တဲ့ constructive ပုဂ္ဂိုလ် destructive ပုဂ္ဂိုလ်မဟုတ်ဘဲနဲ့ constructive ပုဂ္ဂိုလ်ဖြစ်အောင်သင်ပေးတယ်အဲ့ဒါဆိုတော့ဒီလိုတော့ဘာဝနာမြတ်ဉာဏ်ခေါ်တာဖြစ်အဲ့တော့ဒီနေ့ဒီလိုရှင်းပါတယ်လူကြီးတွေတည်းလူကြီးတွေတည်းညာနေအဲ့ကလေးတွေလည်းဒီတော့ရှင်းချင်တာတော့ဒီလိုကဒီငယ်တော့ဒီကလေးတွေလို့အင်္ဂလိပ်စာမသိရအောင်သင်ချာလဲသင်ချာတော့နည်းနည်းပေါ့ဗျာဒီဘိုးကြီးကြောင့်မသိရအင်္ဂလိပ်စာမသိရအဲ့ဒါ session နဲ့ရတာကလည်း ABC ခါတယ်အဲ့ဒါလည်းပဲဟိုအစွာဆိုင်ဝင်ပြီးလို့ဒလနာရင်အဲရွာမပြန်မဲနဲ့ရန်ကုန်သွားပြီးတော့အင်္ဂလိပ်စာသင်နောက်အဲ့ခေတ်တုန်းကငါးတန်းကျမှအင်္ဂလိပ်စာစသင်တခုလုံးမဟုတ်ဘူးဒါနောက်ကျအဲ့ဒါဒီနေ့ကိုဒလပဲသင်ပြီးရင်စသင်တတ်တဲ့ပြန်ဝင်เนี่ยละจีเปลี่ยนลงนับตะนี้จ้ะเนาะนับตะละเปลี่ยนอยู่เปลี่ยนลงนับที่ไอ้คิดตรงอ่ะดิโหลโหยิงก่อพี่แล้วดิโหลทินช้าๆตื่นไหนอ่ะพ่อเนี่ยอังกฤษอ่ะตื่นเนี่ยน่ะไม่ใช่อังกฤษอ่ะตื่นเนี่ยสเปนเนี่ยเว้ยเสี่ยรู้ยี้เนี่ยแหละเว้ยอะทินอะจิมาเลยยะหันตาเนี่ยยะหันตาก็เลยอะเมียนมาเลยซ้นခံအိမ်ရလည်းပဲအနေမှာဆရာတော်ကြီးကပ္ပတာနဲ့ပြည်ဆရာတို့တည်တည်လာပြီးမန္တလေးမြို့မှာစာချဖို့ဖြစ်နေအဲအင်္ဂလိပ်စာသွားသင်တဲ့ခါကျတော့နောက်တစ်နေ့သူရဲ့အဲဆွမ်းခံရတည်ရဲ့ရှင်မြအင်္ဂလိပ်စာသွားသင်နေဆိုဟုတ်လားဟုတ်တယ်ဒီတန်းဆိုမနေ့ပြန်ဆွမ်းခံမကြွားနေအဲ့ဒါသူရဲ့biography ထဲမှာရေးထားရှိတယ်။ဆရာဦးညာလေးကရေးထားတဲ့သူ့ biography ဒီလိုလိုခက်ကန်နဲ့အားပေးတာမရှိသေးဘူး။အခုခက်လို့မဟုတ်ဘူး။ဒါနတက်ကလူလို့ဆိုရတယ်ဒီလိုလိုဓမ္မစရာအောင်ပြီးမှပေါ်လာတဲ့ဟာတွေဒါရမကာနတက်ကလူကအင်္ဂလိပ်စာတလောက်ကြည့်မလို့။ထေရဝါဒတက်ကလူတို့ဒီလိုတက်ကလူတို့ပြောလို့နိုင်ငံခြားရောက်ပြီးတော်တော်လေးကြားနေတာကမှပေါ်လာတယ်ဒီထက်ကအင်္ဂလိပ်စာ English medium နဲ့သင်ပေးတာအဲ့တော့ဗာပြောချင်တော့ဆိုတော့ဟိုစူးစားရဲဆိုရင်စူးစားရဲဆိုရင်နီးနာမည်ကြီးအောင်ဆိုတဲ့ကတူလူတိုင်းကတက်တယ်ဘုံမုံမိဘတွေကလည်းမတက်နိုင်မိဘတွေကလည်းသမားတွေနောက်ပြီးတော့ဟိုအဖေကစီးရှင်စေးစရာပေါ့အဲ့လိုနေအဲ့ဟာနဲ့ဟာဟိုအော့စဖတ်တက်ကူမပြောနဲ့ရန်ကုန်တက်ကူတို့မတက်နဲ့အဖေကပြီးတဲ့ပတ်စံနဲ့ဆိုမတက်နဲ့ဒါပေမဲ့ကိုကဟိုစာကျူးစားတယ်ဆိုရင်ဒီတက်ချင်တဲ့စိတ်လည်းရှိတယ်ဆိုရင်ရောက်သွားတယ်အော့စဖတ်တက်ကူကကဘာပေါ်မှာအင်္ဂလိပ်စကားပြောတဲ့တက်ကူကသူကရှိကြနှစ်ပေါင်း900နေတကဘာလုံးဒီအနောက်တိုင်းနေနေဆိုရင်တော့သူကတတိယအစောဆုံးတက်ကူပထမဆုံးတက်ကူကပိုလိုညာဆိုတဲ့အီတလီမှာရှိတယ်ပိုလိုညာဆိုတဲ့မြို့မှာဒုတိယတက်ကူကတော့ပါလီတက်ကူပထမဆုံးတက်ကူကအီတလီယန်အီတလီလို့ပြောတယ်ဒုတိယကဖရန့်ပြင်သစ်လို့ပြောတယ်အင်္ဂလိပ်စကားပြောတဲ့တက်ကူကအောက်ဆွေတဲ့လူကရှိကြဆုံးအောက်ဆွေဆိုတာမြို့ကိုပြောတာအဲဒီမြို့တစ်မြို့လုံးမှာတိုက်သူတွေနဲ့ကြည့်ရင်ကမ်ပတ်ကြီးတိမရှိဘူးကောလိပ်ကြီးအများကြီးရှိတယ်စာကြည့်တိုင်းဘောင်းဘလောက်ဆိုတရားကျော်တယ်စာကြည့်တဲ့ဆိုတရားကျော်စာအုပ်ဘောင်းဘလောက်ရှိတုန်း73တန်းရှိတယ်စာအုပ်ငားတယ်လို့စာအုပ်သက်ကြီးကြည့်စာအုပ်ငားတယ်လို့နှစ်မိနစ်သုံးမိနစ်အတွင်းမှာတရားရှိမနစ်နဲ့တွေ့တယ်ဆိုစာအလုံးဖတ်တယ်အဲ့ဒီကြောက်သွားတဲ့လူတွေထဲမှာဟိုစင်ရသားတွေထဲမှာဆိုတော့တမရာဘီလ်ကလင်တန်ဆိုတဲ့
ဆိုတာသူကလည်းဆင်းရဲတာပဲအမေပဲရှိတယ်အဖေအဖေအဲငယ်ရက်ဖေနဲ့မနေရသူ့အမေကလည်းသူ့ကိုမထောက်ခံနိုင်အောင်ဆိုရအောင်မထောက်ခံနိုင်ဒါပေမဲ့အဲ့လိုလူတော်တွေအတွက်သူများထားပြီးတဲ့ scholarship တွေရှိတယ် scholarship တွေရှိကျူစားနေဆိုရင်အမီလေးတွေကိုပြောရအောင်ဘုံမောင်ကအင်္ဂလိပ်ကကိုကဒီလိုလွတ်လွတ်လပ်လပ်မတင်ရတဲ့အခါကျတော့ကိုတင်ရတဲ့ဟာတလုံးမှအမေ့မခံအင်္ဂလိပ်နဲ့တွေ့တဲ့အခါလဲသူပြောတာတိတိမလေးအကုန်ပြောချတယ်အကုန်ပြောချတယ်အဲ့လိုလို့အခုကျမှပြန်တွေ့အခုကျတော့ပဲပြောရတော့မှမစီမဆိုင်တဲ့ကိုချောက်ပြောဟုတ်တယ်မလားအဲ့ဒီလိုကျိုးစားတော့ဒီ MA trading နိုင်ငံမှာ MA သုံးခုရပြီတော့ MA အောင်ပြီး PhD ချက်ချင်းမလုပ်နိုင်ဘူးပိုင်ဆိုင်မရှိဘူး6နှစ်ဆောင်6နှစ်ဆိုတောင်းတာမဆောင်နိုင်တချို့တချို့ကလေးဆိုဆိုအိမ်ကောင်တွေပဲရပြီတော့တကယ် PhD မလုပ်တော့ PhD ဆိုတတ်တာမလုပ်တော့ဒါလုပ်ရှင်နေစိတ်ဒါလေးရှိအကုန်ဖြစ်တယ်ဒါလေးပြောခြင်းအချူရှင်လည်းပဲအများကြီးမတက်နိုင်ဘူးဈေးကြီးတာဈေးကြီးရဆိုတာဒီဟိုဒီလိုလိုခက်တော့အင်္ဂလိပ်စာအချူရှင်တခုဒလာဟို၅ချက်ပြည့်၅ချက်အဲ့၅ချက်ကိုဒီလိုလိုကဆရာတော်ပြောတယ်ဆရာအများများသင်ပေးပါအတန်းကျောင်းမှလို့မဟုတ်ဘူးအတန်းကျောင်းမှတစ်နေ့သင်တဲ့ဟာဟိုနပတ်နဲ့တင်ပေးပါဘွားကလေးတွေတင်ပေးတာဒီမှာအရာလူကြီးဖြစ်နေဆက်ဆက်ရှင်ရှိနေဒါကြောင့်15ချက်ပေးပြီဆိုအများကြီးပို့ပေး3ချက်ပို့ပြီ15ချက်အဲ့လိုပေးပြီးတော့တင်လာတင်လာတဲ့ခါကျတော့အဲ့ဆရာတဲ့ pronunciation မှဟိုတချို့ခါတွေမှန်လဲမှားလဲဖြစ်တဲ့ခါကျတော့ဘက်ဆန်နေစုပြီးတော့ follow me ဆိုတဲ့စာအုပ်လေးကိုဟိုဝင်ဝယ်ပြီးကက်ဆက်ပေါ့ကက်ဆက်ရှိအဲ့ကတော့ CDD ပိုင်းမရှိဘူးအဲ့ follow me နေ့တိုင်းနားထောင် first သူက၄ခွေရှိတယ် first ကက်ဆက်ကိုနေ့တိုင်းနားထောင်အဲ့တော့ thrilling ကနိုင်ငံသွားဖို့ဆိုတာအဲ့ဒီတော့အသက်25နှစ်5ဝပြည့်မှသွားခွင့်ပေးတာတိုင်းပေးတယ်အဲ့နောက်ပိုင်းမှာတော့တန်ခါမှနိုင်ရဆက်တော့များအဲ့35နှစ်ပြီမှသွားမယ်ဆိုတာမျိုးလေရှိသေးတယ်ဒီလိုကတော့25နှစ်ဆိုရင်သွားလို့ရတယ်ချင်းအဲ့25နှစ်ပြောင်းစောင်းစောင်းနေနဲ့အဲ့ဒီအင်္ဂလိပ်စာတွေကျလူပဲနားထောင်နေနားထောင်နေတယ်ဒီလိုတော့အလုပ်73ခွေရတယ်ကြက်တယ်ကြက်လို့မဟုတ်ဘူးဒီတိုင်းနားထောင် ABC ကနေစပြီးတော့တခါကိုယ့်ကိုပြန်ပြီးအတန်းထွက်အတန်းထွက်ပြန်ပြီးတော့လေ့ကျင့်လေအဲ့တော့ thrilling ကရောက်တဲ့ခါလေအင်္ဂလိပ်စာသိမလေးလားမြန်မာပြည်မှာလည်းတပြီတော့စူးစူးပောင်းဟိုဆရာကြီးနဲ့တည်းဆရာကြီးနဲ့အလကားသင်ပေးတဲ့ဆရာကြီးလိုက်သွားလိုက်အပတ်ဆံပေးတဲ့ဆရာကြီးနဲ့သွားလိုက်ဆိုစူးစူးပောင်းမှာ14လပဲသင်ဖို့14လအဲ14လဆရာဘယ်တော့ဆရာ16ရောက်တချို့ဆရာဆိုတနားရက်နဲ့တပြီတော့တက်တာလို့သင်နေမှကြာသင်နေမှကြာတချို့ဆရာကတော့ကြိုက်လို့ဟို၄လောက်လောက်တင်တာမျိုးတွေရှိတယ်။ Mr. Reese ရဲ့ဟိုရန်ကုန်10မိုင်ခွဲမှာအဖေကအင်္ဂလိပ်သူ Irish သူမျိုးကိုလိုနီရန်ရှိအမေကပမာသူကအင်္ဂလိပ်လိုပဲထောင်ပေါင်းမှာရန်ကုန်တက္ကသိုလ်မှာ MA လုပ်တော့သူ MA လုပ်နေစဉ်တော့ဘုချော့အောင်ဆန်းက IA အတန်းလုပ်ရခဲ့ဒီမစ္စရာရီးစ်လူကဆရာစောကြီးနဲ့အတန်းတူဆရာစောကြီးက MA မြန်မာစာလုပ်တယ်သူက MA အင်္ဂလိပ်စာလုပ်တယ်ဘုချော့အောင်ဆန်းတို့ရဲ့ IA အတန်းကိုသူမဟာကျောင်းသားလုပ်နေနည်းနည်းစာဝင်ပြခုတယ်သူစီမှာတပြီတော့လေးလာတင်ဘူးလေးလာတင်အဲ့ဒီနေပြီးတော့နိုင်စားရောက်ပါလေးလာတင်တာဒီတင်မုံတင်ကြီးကြောင့်လည်းနည်းနည်းပြောခြင်းနဲ့ခင်ခဲ့တာ
เลเลเยเตเนตะยะกูตินายปรมัตตยะจาโรตูฮากรัมมาตินปิเดคันโนเลสันโซอิงลาซาวโดเอราโดดุติยะเนจาโรตูกาพงเพียงเปียวเดตูเปียวราฮาตะกิโรนามะนาเลมะเลติคอมพรีเฮนชั่นโซอะตินปิตาติยะเนจาโรดะรินซาตะกิโรดะรินซาผักคันเนผักคันปิโรตูกูอะตันทั่วเลผักจาเดนอกเพียงตูกูซัมไรซ์โลผักจา สรุปอันนี้จ้ะเราตะบี้ตัวตู้ปုံเพียงสอบเผาะจ้ะตะบี้ตัวว่าสัตว์ดอแท้ปုံเพียงนี่ตะชู่จ้ะเราปုံเพียงตะชู่นี่จ้ะปုံเพียงไม่เผาะนี่สอทุ่มมาวินบาตาจันทร์น่ะเมตตาตัวอันนั้นเลยพับไปแล้วตู้ตัวชิงจ้ะเลยพุทธวินนี่พับไปแล้วตู้ตัวชิงจ้ะเลยอลุชิงจ้ะเลยไอ้อยู่อ่ะนี่เลยนะเอ็งนี่สาเตนน่ะตะบี้ตัวเซ็นน่ะไม่อย่างเนี่ยเลยเนเน แท้ดิว่าดิอังกฤษภาษาลึกสุดโจษาได้ส่วนอังกฤษภาษาไม่เข้าโอเคนับอยู่อังกฤษภาษาเต็มเนี่ยมาโหดิพุทธภาษาพุทธศาสนานี่อ๋อเต็มหมดอะไรเลยยีจีดิว่าดิทุกๆสุสุสุเลยกระชินกระชินเสียอีกอังกฤษภาษาเสียอีกทุกๆสุสุชูชินอย่างคงทุกสิ่งก็เต็มหมด ตุติเมอังกฤษภาษาเรียนเนาะนี่สิรู้ดูฤตุ้งเนี่ยอังกฤษภาษาพ่อยี้ตุ้งเนี่ยบ่าเป็นสายมุเซเวแต่เอาลงดูนาบิอลาเพียงสายปลาได้คําบลุเปียวอะไรบลุตัวอะไรไม่รู้เนี่ยมาดูพัดอะไรมาน้ําเลยอังกฤษรู้เปียวมั้ยนะไอ้เลสซั่นนี่ค่ะจี้พี่รอพัดว่าเสกวินซาได้กูเสกวินซาได้ส่วนนี้ก็ขนาดนี้ตัดทางเนี่ยไอ้ขนาดนี้ ที่รู้เนี่ยอังกฤษเนี่ยเราที่พี่รู้ว่าทรีลิงอ่ะเสียเราดีแต่กันเนี่ยรู้ยังซันดี้สกูลตัวไก่โบด้วยนะพี่รู้อัปปัสเซนต์ที่อาจารย์กูนั่งดูจีดีที่พี่รู้มาแต่ตัวพี่รู้โบดามาตันนี่เป็นที่พี่รู้มาแต่พี่รู้ว่าไอ้ลูกเป็นอะไรที่พี่รู้ยังมาทรีลิงอ่ะเนี่ยมาพี่เอชีลูกเนี่ยพี่เอชีเนี่ยพี่ถามพี่รู้ไอ้มาตอน เลี้ยงเราเนี่ยนะครับจ๊ะมาแต่ก็ได้ไหนเนี่ยที่มวยจีเอ็ดดอร์ตินชีเนี่ยนับวิโดวิซาหรือพาร์ลเซนจีแล้วเลยเนี่ยที่นี่ก็ไม่ใช่เซ็กซี่ยังได้ตีแข่งสุดตาลีชาวจีนอ๋อส่วนที่รูปมาหันหน้าเสียเราเรียกมีอะไรอ่อนที่วิโดที่นี่ลิงอาบาลอชิงเราชอบอาบาลอชิง ถ้าพักคนบ้านเราอยู่ในส่วนที่เราว่าเราพี่ที่เอาหน้าเสียงที่วิโรปามันนับป้าไปสิพระมาสุเอาหน้าที่ที่ลิงก์เสียเราจะบ้าเท่ากูยังคนนี้ใส่จอมที่วิโรเองเลยที่วิโรองค์สุดท้ายเลยยาวขนาดไอเสียเราจะมันเราไม่ใช่องค์สุดท้ายตัวตู้ก้าวหน้าเราจังหน้าที่ยังไงสัพพายเลย นับไปแล้วจังหวะนี้ดีคอนฟิเดนซ์ไปเลยซึ่งสัตว์เอาจังหวะนี้ซึ่งสัตว์เนี่ยส่วนใหญ่อะไรงานนั้นดูมาสุดไปแล้วไอ้ลูกไม่ฮอบบุ๊กจังหวะนี้ซึ่งสัตว์เนี่ยส่วนใหญ่อะไรก็อาบีทำอยู่เลยตัวผมอ่ะอาบีไปเลยครับคลีดีรูปเยอะแยะที่นั่นเลยนะ I like to speak in English to you I have my own monastery in Oxford, just very close to the university. And I live in the same road as Harry Potter. Raise your hand, how many people have read Harry Potter? How many people have read Harry Potter? One, two. But now Harry Potter Papura. Harry Potter Sakabujiburu. Harry Potter ผมไม่จองอ่ะ Harry Potter นี่ตะไลเนี่ยนะท่านนั้นจั่วจ๋า Harry Potter ก็ผมเตะอยู่ตัวออสเตรเลียอยู่ยะคอมโบพอนี่พี่รู้เปลี่ยนน่ะดิตุ้ยกูล่ะน่ะตุ้ยอยู่จอง Hogwarts School สุดอ่ะ Hogwarts School ที่โหลโหดๆแน่ๆดีๆซ้อมหน้าเลยนับพี่รู้ตรงมา
ဟိုလေ magic wand ဆိုတာလေ magic ဟိုဒုတ်လေးတစ်ခုရှိတယ် magic အဲ့ဟာမျိုးတွေ့ဘူးလားသူတွေ့ဘူးမတွေ့ဘူးတဲ့ခဲမတွေ့ဘူးလို့အဲ့ဒီအကြောင်းမပြောတော့ Alex in Wonderland ဒီကလေးဝုဒ္ဓဘုဒ္ဓကုတော် Alex in Wonderland ဒီဘုဒ္ဓကုတော်ကိုကလေးမလေးအကြောင်းလေးညီမနှစ်ယောက်အကြောင်းလေးညီမနှစ်ယောက်အကြောင်းအမကဝတ္ထုဆောင်ထိုင်ဖတ်နေညီမလေးကဘေးနားနေကြီးပြီးတော့မမဖတ်တဲ့ဆောင်ကလည်းပြင်းစရာအယုတ်လည်းမဟုတ်ပါဘူးအဲ့ဒါနဲ့သူ့မှာဆက်ဖတ်သူ့ကြည့်ပြီးတော့နောက်ခါဆက်ဖတ်ကအယုတ်တွေမတွေ့ဘူးမတွေ့တော့သူအိတ်ပြောသွားတယ်အိတ်ပြောသွားတော့သူကဘယ်ရောက်သွားတော့ဆိုတော့ตุยเอ็มแมกบาร์เรมาลิตะเนียงยอกตัวทําไมยังสาระละอคันตะคันเลยออกมาเลยแบนนี่ถั่วมันไม่ดีหรอกนอกไปจ้ะတော့ถั่วลันตุยนะว่าอปิ่นนึกหมูโลอปิ่นนึกก็ตะตุยเลยอปิ่นตะคุก็ซ้าละคะจ้ะတော့ตัวอ่ะซ้าเลยป้ายขาเลยซ้าเลยซ้าเลยดูปู่ตัวเลยไอ้ดูปู่ตัวတိုက်ပြောင်းဆိုင်ခါကျတော့သူကလူလေးရပူပူလေးထွားတော့ပဲကျန်တယ်ဒီတိုင်းကျေမဖြစ်သေးဘူးငါအမနဲ့ပြန်တွေ့မမငါ့ပြန်ပြန်မမိမှမဟုတ်တော့ဘယ်လိုလုပ်ရမကောင်းမှမဆိုတော့စိတ်ကြီးကြီးနဲ့တွင်းတွင်းနဲ့ငါပိုက်ပြန်စားတာအဲ့ဒါနဲ့ကျန်လိုက်ဟိုအပင်နောက်တစ်ပင်ကိုထပ်ထပ်စားစားခါကျတော့အရက်ပြန်ရှိလာစားလေရပြန်ရှိစားလေရပြန်ရှိအဲ့ဒီဟာတွေ့ဖတ်ဘူးလားမဖတ်ဘူးလေအဲ့ဒါလေးဖတ်အဲ့ဒီဟာကိုရေးထားတယ်ဒီသူတို့ကတော့ဆွေတဲ့ကလူရဲ့အမ်ကောလိပ်တစ်ခုမှာတိတ်ပတ်မောင်မဆိုဘယ်သူကြားခုတော့တိတ်ပတ်မောင်မဘယ်သူကြားလဲဟောအတော်များရှိတယ်တိတ်ပတ်မောင်ကတက်ပူးတဲ့ကောလိပ်အဲ့ကောလိပ်မှာသူတို့ရဲ့ထမင်းစားခန်းမှာအဲ့ဒီ Alex ဆိုတဲ့အဲ့ဒီကလေးမလေးရဲ့ပုံနေသူတို့ကနိုင်ငံတွေမှာကတ်တာအဲ့ဒီအရာကြီးနေဆိုရင်နံပါတ်1 Alex in Wonderland အဲ့ဒီဝတ္ထုပါအဲ့ဒီမှာပဲသူတို့ကပါထပ်ပြီးတော့ဓာတ်ပတိရုပ်ရှင်ရအောင်ခါအောင်တော့ပြောတယ်Harry Potter အဲ့ဒါတွေရတယ်တပီတော့ Buddhist education ကြောင့်နည်းနည်းဒီနည်းနည်းလေးချပြင်းတီးတော့ရပ်ပါတော့မယ်ဗုဒ္ဓစ် education ကဆိုတာ information တွေသင်ပေးုံနဲ့အင်္ဂလိပ်စာသင်ပေးအင်္ဂလိပ်စာဖတ်တာသင်ပေးတာတော့ကောင်းတော့ပြန်ဒါပေမဲ့အင်္ဂလိပ်စာဖတ်တတ်ရင်လည်းသူက educated မဖြစ်သေးဘူးပညာတတ်မဖြစ်သေးဘူးကဒီနေနဲ့နောက်ကိုဘာကြီးတော့ဘယ်လိုလှည့်တယ်အဲ့ဒီအချက်လက်တဲ့ information တွေပေးရတဲ့ကလေးတွေသူ information သူတို့ခေါင်းထဲမှာရှိသွားတယ် knowledge ဘုလိုဖြစ်တယ်ဒါမှ educated လို့မဖြစ်သေးဘူးဗုဒ္ဓဘာသာနေနဲ့ပြောမယ် education ဆိုတာကတပည့်တော်တို့မှာ if you are free what the maybe for the main Buddhist philosophy, we can find this. We can give this philosophy to you. We live in a car, in a train, in a plane, in a bicycle. Something we will symbolize this transport. Transport. Why do we need transport? Okay. From the other side of one way, for me to come here to ride it, I need a vehicle, I need a transport. From here, to go back to where I live, again I need a transport. In the same way in our life, we need a transport. We need a transport. If two people say, if two people quarrel in the playground,Okay, you need a consort to take them from quarrel to the end of quarrel, from quarrel to peace. We need this. And that's what Buddhist education is about.
Buddhist education. So the Buddha talks about three parts of education. The first part is intellectual training. Training the brain, training the attitude, training our outlook. This is intelligent training. The second one is how we live our life. How we live our life in daily life. How we relate to other people. How we deal with other people. How we manage our life. This is called ethical training. The third one is called psychological training. You need to have stable psychology. You need to know what's going on in your mind, your reaction, your emotional reaction. When you're angry, you need to know your side. Okay, that anger is there in your mind. Okay, that you are reacting to something. You need to know this. And this is called psychological training. Three kinds of training. They have to come together to form one people. They are not separate. They are not separated in Mali because it's Sila. Panya Sikha. Sila Sikha is Mali Sikha. Sikha means training. They can be trained. Three forms of training, three forms of training. This is all we have to do as Buddhists. We have to follow as Buddhists. When you go into our classroom, when you go shopping, when you play in the playground, when you do business, when you meet our friends, when you meet Buddhists, when you meet non-Buddhists, this is what we have to do. This is what we have to follow. I'm not going into detail what I like to sum up today is that Buddhist education includes training of attitude. How we look at life and the world, our surrounding. We just don't look at the world as commodity. Something to spend, something to make use of, is that we look at the world as being interdependent. I depend on you, you depend on me. Okay. If I get angry, I upset you, I frighten you. If one of you gets angry, you frighten me, you upset me. So we are all related to each other. That is why we have to have the rule of behavior, ethical training, and psychological behavior. It doesn't matter if we study physics, if we study chemistry, information technology, medicine, engineering, or if you study space science, rocket science. It doesn't matter. What is important is that you study them. And you don't become destructive. You see, some people, they study law, they know law, and they become destructive, they become dangerous to other people. That's because their education is not complete. They just give information and how to do things, how to invent things, not how to serve the world in a constructive way. Information is information. Any information of adult you, I don't know. Any information of adult you, how to do education,
ဲ့ဒီ information တွေအရင်ကိုအသုံးပြုခဲ့ညာကဘာကြီးဆက်မှာတရားနဲ့တရားအဆက်အသွယ်မျိုးနဲ့ဖြစ်အောင်အဲ့ဒီလိုသိတာဒါကြောင့်ပညာဒီဘွဲ့တွေအင်းဉာဏ်ကိုသင်ပြီးများရတယ်အဲ့ဒါကဘောဝမှုမပြောခြင်းဘာလို့မပြောခြင်းလဲဘုရားဟိဖိုင်ဂရဖိအင်းရှိဖိုင်ရှိတယ်ဆိုင်ဘာလို့ဂျိုဖိုင်ရှိတယ်အင်ဖော်မေးရှင်းလေးနားအင်ဖော်မေးရှင်းလေးအဲ့တော့ဒီအဒူရေးရှင်းအော့ပ်ပော်တူနတီကိုယူရရရနေအနောက်နိုင်ငံကအနောက်နိုင်ငံကအာမောင်းတဲ့ဒီ science of technology အဲ့နိုင်ငံလေးကအာမောင်းဒီမရှိလို့ဒီလာလာကျိုးသူကြီးတွေနဲ့တို့ရဲ့အင်္ဂါသားတွေပါတယ်ဒါနဲ့ကျိုးသူကြီးတွေကပရိုဂရမ်ကိုကုလည်းရှိပြီးတော့ကြားရတယ်ရှိဘူးဆိုရင်ကြားရတယ်ရှိဒီတော့ဒီကျမ်းစာတွေကိုကြည့်ကြည့်ပါဦး။အဲဒီကဏ္ဍကြီးအဖြစ်ပုံညာကြီးပညာဘုံတက်ကြီးပို့ပြီးတော့ပုံပါဒီကောင်ကိုရှင်းပြတဲ့အဲဒီကိုစောင့်ပါ။အဲဒါအားလုံးဒီကောင်ကိုပုံကြီးတို့ပြောကြတယ်ကွာ။ဒီကျမ်းစာတွေကိုပြောကြတယ်။ရှင်းတာကဘုရားရှင်းအောင်ပါဒီရောက်ရှိအဲ့ဒီကဘာလို့ပြည်ရတာပညာကြီးတယ်ပြီးတော့စာရတယ်ပညာကြီးကသူ့တွေ့အမ်မလည်းတာတွေ့စီပညာကြီးကသူ့တန်ရရှိစာရပို့အဲ့စာရလို့အရာကြောက်ဘာလို့လဲကောင်းနေပြီပညာကြီးကတော့ထောင်စားတာမရက်နားအဲ့ဒါကနေဆိုတော့သူသူ့ကိုမလုပ်နဲ့အဲ့ဒါနဲ့ပြင်းရင်းပြီးသွားဖို့လေဤအစမင်းသင်တော့ရတယ်ဘုရားဆိုသူအားကိုဆုံးတရားစီသွားတယ်တကယ်ချင်းအားစီတယ်ဆက်တော့အားစီလိုက်ပြီးပြင်းရအောင်ပို့အဲ့ဒီသူ့ရဲ့ဘုရားဆိုတဲ့ဆရာ sorry I'm sorry I'm too busy to come with you တို့ပြန်ရှုပ်နေတာ sorry ဖြစ်နေရင်မလိုက်ဘူးသူနေရင်မလိုက်အဲ့ဒါနဲ့ဘယ်လိုခေါ်ခေါ်မရတော့သူရတဲ့ငင်းရှိတယ်တကယ်လို့ဘာစီကိုပဲစာရတာလည်းပြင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 ်းအလိုက်နဲ့အဖို့ကပြင်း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 စမှာမလိုက်တော့ဘူးအားမရောလုပ်နေနေတာဒါကြောင့်မလိုက်ရတယ်ကျော်ရယ်ဒါနဲ့အဲ့ဒီနန်းလိုကိန်းဝရအောင်ဘုံကိုစားလာတာဒီအဲ့ဒါလက်ဆောင်ပေးတယ်အဲ့ဒါကိုနန်းတော်ကိန်းကြောက်မှာမနေဘူးဆိုတော့နောက်တန်းရတန်းရတကယ်နောက်ဘုရားဆိုတကယ်ဒီနေ့အောင်မလိုက်တာဆိုတော့သူပိတ်အားမကိုရအောင်နေတယ်နောက်ဆုံးတကယ်ချင်းနာမည်နဲ့ဒီတိုင်းအဲ့နောက်ဆုံးငွေချင်းကဟုတ်လားအားမင်းနဲ့လိုက်နေလို့ဆိုလိုက်ပါတိုက်သွားပြီးတော့ဘယင်းစီရကခံကြတော့သူ့ရဲ့ငွေချင်းကိုသွားကားပေးပြီးဘယင်းကြီးရှင်ကမဟုတ်ပါဘူးကျွန်တော်ရဲ့ငွေချင်းကဘယ်ချိန်မှမလုပ်တယ်ဘယ်လိုဘယ်ချိန်မှဘယ်နေရာမှာရှိတယ်ဘာဘယ်လိုအလုပ်ကိုလုပ်ပါလဲဆိုလို့ကသက်ပြီးဖက်စီအဲ့ဒါနဲ့ဘယင်းကတန်တရားရှိတာအကုန်လုံးတန်တရားတွေအကြောက်ပါအဲ့ဒီဉာဏ်လာရပါအဲ့ဒီအဲ့ဒီကနေသုံးတာအခုဒီလိုနံပါတ်၁ခန်းနံပါတ်၁ရှိတာနံပါတ်၁ Michael Jackson ဒီကြားလို့ဒီကြားလို့အများကြီးနိုင်ရှိရဲ့ Michael Jackson သူသိနေတယ်ဟာသူသိနေတယ်ဟာသူများရဲ့သူ့ဝင်ခံဝင်ခံတဲ့ဆောင်သူကသူနာမည်ရှိတာအဲ့ဒါသူ့ဘာမှမကူညီဘူးမကူညီနိုင်လို့သူဘာလို့လို့သူဆေးတောက်ဆေးတောက်နေပြီးသွားတယ်အ
မှတ်ချက်ချက်လို့ပြောတာဖြစ်တယ်။နာမည်ကြီးဟာသူ့မှာခါဝေးပြီးဒုတိယတယောက်ကဘသူတော်ဒုတိယတငယ်ချင်းကဘသူတော်ပိုက်ဆံ။ဒီစိတ်နဲ့တိုင်းခံမှာပိုက်ဆံအသုံးပြုပြီးတော့ခိုင်းပြီးတော့တိတ်အောင်ဖြေလိုက်။အဲ့စိတ်ရတဲ့မှာပိုက်ဆံနဲ့ဖြေလို့ရမှာဆိုပိုက်ဆံပိုက်ဆံနဲ့ဖြေလို့ပိုက်ဆံကဒီအယက်ဆိုင်ကြီးပို့ပေးတယ်ဒီရင်ပြီးပါအဲဒီလက်ခါလည်းကတော့အပေါဝါကြီးပို့ပေးတယ်ကျွန်တော်လည်းပို့တယ်ဒါနောက်ဆုံးပြရနောက်ဆုံးပြောက်ပါဘာလို့ဆိုဆန်ခံပြီးတယ်မိမိကိုယ်ကိုယုံကြည်အဲ့ဒါကတော့ကိုယ့်ရဲ့မိစေနေစစ်ဒါကြောင့်ဒါလေးကြီးကိုယ့်အကိုယုံကြည်ကိုယ်ရည်ရည်ကိုကိုကောင်းအကြောင်းဉာဏ်ဉာဏ်သိအနုတ္တိခေါ်တယ်။ဉာဏ်ဉာဏ်တွေတွေးတယ်ဆိုရင်အဲ့ဒီအတွေ့အဲ့ဒီ has confidence မိမိကိုယ်ကိုယုံကြည်ခံကိုယ့်ရဲ့တကယ်မိတ်ဆွေကိုအားနေရမှာသူကကိုယ်အားပေးတယ်ကိုယ်အားပေးတယ်နော်တငယ်ချင်းသုံးယောက်ဆိုတာအပြင်ကတော့ဒီနံပါတ်၁ကတော့ဒီများလိုနာမည်ကြီးခြင်းနဲ့အတရင်းနာလည်းပါတယ်၊ဖယ်လင်းနဲ့ပါတယ်။ဒါရီကနာမည်ကြီးကအဲ့နာမည်ကြီးတဲ့ခါကျတော့မိတ်ဆွေတက်တယ်။နောက်ပြည်ရည်ပိုက်ဆံညာပိုက်ဆံညာကအဲ့ဒါပဲအတူ။တာကြီးကအဲ့ဒါမှဆိုတကယ် education ပညာတတ်။ပညာတတ်ကြီးရှိတယ်။ပညာတတ်တဲ့ပုဂ္ဂိုလ်ကြီးရှိတယ်။မိမိကိုယ်ကိုယုံကြည်မှုဆန်းခံပြီးတယ်။အဲ့ဒီဟာကမေ့စစ်စေးခါကြမေ့စစ်စေးကစာပြူလာတာရှိဖြစ်နောက်ဖြစ်ထောင်ဖြစ်နောက်ဖြစ်ဒီလိုပုံစံမျိုးဖြစ်အောင်1920တုန်းကဗမောက္ခဥဖိမောင်တင်ကဆရာတော်ကြီးတို့မန္တလေးဆရာတော်တို့လျှောက်ခုတယ်ဆရာတော်ကြီးတွေဟိုလက်မခံလို့ထားချောင်းမန္တလေးစာစင်တိုင်းကြီးတွေစုပေါင်းပြီးတော့တိုက်ကြိုဖြစ်မလာဘူးတကယ်အဲဒီကြေဖြစ်မယ်ဆိုရင်တော့နောက်၄နှစ်ဆိုရင်ရပြီนิตยาสิเจอขึ้นน่ะတော့ဗုဒ္ဓံဒီခရိယံဘုန်းကြီးတို့ရဲ့အယူဆအတိုင်း Lord of my life ဆိုတဲ့ကံဘုရားသခင် Foundation ဘုရားသခင်ကသူ့ရဲ့အရင်အလင်းရောက်မှာအဲ့လိုပြောအဲ့တုတ္တမိုင်းပေါ့တိတ်ပင်ပညာထုံအားလာတဲ့ခါကျတော့ထုံအားလာတဲ့နှစ်ပေါင်း300ဆိုတော့400တောင်စားပြီးတော့ခရိယံဆရာတော်တွေအိုက်မှာတို့ရဲ့ယူဆနဲ့တက်တဲ့ယူဆနဲ့မတိုက်ဆိုင်တဲ့အခါကျတော့ခရီးအောင်ဆရာတော်တွေကဒီလိုပဲထွက်သွားတယ်တဖြည်းဖြည်းချင်းထွက်သွားတယ်အဲ့ဒါနဲ့သူတို့ဒီအင်္ဂလိပ်ကားလို့ပြောတဲ့ secularization ဆိုတာဒီဘာသာရေးတဲ့ဆိုနေပြီးတော့ဟို flowy တက်တဲ့ပင်ကြားတဲ့တက်ကလူဖြစ်သွားတယ်အဲ့ဒီအဲ့ဒီအတိုင်းလို့ဆိုရင်ဘုန်းကြီးတွေဖြစ်ဘုန်းကြီးရှင်းမှာပဲဒီဌာနမှုတွေပါနေဖြစ်တယ်အခုနောက်ပိုင်းကျတော့အဲ့လိုမဟုတ်တော့ဘူးအဲ့တော့အဲ့ဒီ law of my life at my life ဆိုတဲ့ဟာတော့ဒါတမိုင်းရသလိုဟိုလက်ခံတာတော့ဒီဟာကိုဗုဒ္ဓဘာသာယဟန်တော်နေယဟန်တော်တစ်ပါးနေ
the Lord is my light. The Lord is my light. Light is my Lord. Light is my Lord. Piyata kenga chano ye alenyao ba lo tuye muyen shi. Pomoa alenyao ka chano ye piyata kenga dilupa ya. Di dhamasaja zaudhema a loko udhapa di. Loha eku mamang kenga right attitude. Mamang kenga miyantate. Miyan bido ludaabo ma giyuran kire suye eriboko ka. Aloko udhavari tu ye nalongare kaundema alayam si edi alayam ha edi alayam ko paane naishin yinno paai palo kojino kojian kolo ya kojian mo ya edi alayam ha duka amyan zomai deyasurin alayam saikon udhavari nyana uri binya uda weza uda aloko udhavari aloka yaiti ero the Buddhist philosophy nina jome se yinno loha ye tabawa ku mamangan chi chan phi do ko chu lu pyan ta atta atta kin twa le pokku a ni pokku wa ta ke tu ye na long na le ma alin yan phit twa le de alin yan a lo ko uta alin yan phit de a di alin yan ka a nyin so me lord so da ka so a nyin so phaya thakin lo do adaisa miya ho light is my lord. That's my take. Thank you. Transparency. ဒီအောင်မြင်တဲ့နေရာမှာလိဝက်ချက်ရှိတာထက်ဆရာတွေအတောင်ရှိရပုံကိုယ်တွေအကုန်လုံးကဖီလိုဆော်ဖီတစ်ခုတည်းကိုလိုက်တာဒါလိဝက်ချက်တော့မဟုတ်ဘူးဘယ်တော့ကအချုပ်ရေးနေတဲ့ပြောမယ်ပညာအချုပ်ရေး education management เจ้าหน้าเนี่ยเสียเรชิโอที่หาตรงมาพอลิซีสิอะญาสุกันเจ้าหน้าอุเยอูจี้ပြီးတော့เสียอุเยခန့်အပ်တာမျိုးเสียอุเยကြီးပြီးတော့เจ้าหน้าလက်ခံတာမျိုးအဲ့ပေါ်လစီမျိုးမရှိဘာသာရဲ့အရေးအတွက်ကြီးပြီးတော့เสียอุเยထားတယ်ဘာသာရဲ့ခါ
တရားကြောတောင်းရည်ဆိုတော့ဒီဆရာဘယ်လိုမှမတတ်နိုင်ဘုန်းတို့ဒီဘုန်းကြီးလောကမှာတစ်ခါတစ်ခါစားချတာဟာဒီဆရာတော့စားချတာညာနာမကြီးတယ်မိုက်ခရိုဖုန်းနဲ့စားချတယ်စားချစာတင်တာကြောင်းသားစားလိုက်တာဟာဒီတရားကြောရှိတဲ့နေရာကျ300ကျော်ရှိတခါဟောပြောဝဲပုံစံမျိုးဖြစ်နေလာနားထောင်သွားတဲ့ကြောင်းသားဘလောက်နားလေတယ်ဖခင်ရဲ့စာဖတ်လားဖတ်ပြီးတော့နားလည်လားတွေးတဲ့နေရာဘယ်လိုနေရာမျိုးမှာလူနေတော့ဒီဆရာကအကြောင်းသားတွေကိုကျမ်းမပြီးဘူးအချိန်မရချိန်မရတဲ့အခါကျတော့ဆရာနဲ့အကြောင်းသားတွေမှာဆက်ဆံရေးမရှိဘူးဆိုင်ပြဆက်ဆံရေး relationship မရှိဘူး also မှာကျတော့ဆရာတယောက်ဆိုရင်အကြောင်းသား၃လောက်ပဲထားPhD ရော MA ရောပါမှာသူက96အောင်ဖြစ်တယ်။ဆရာတယောက်တောင်းယူရတယ်။ဒါပုံမှန်အဲ့ထက်ညားတဲ့ဆရာတွေနည်းနည်းပါရှိမယ်။အဲ့ထက်နည်းတဲ့ဆရာလည်းရှိ။အဲ့ထက်ကြောင်းနာနည်းတဲ့ဆရာလည်းရှိ။တနည်းအားဖြင့်ပြောမယ်ဆိုရင်သူတို့မှာဆရာတယောက်ဆိုရင်ကြောင်းနာဘလောက်ပဲတောင်းယူရမယ်အဲ့ policy ။နာလတ်တက်ကတူကဗုဒ္ဓဘာသာတက်ကတူက Oxford တက်ကတူက1900ဆိုတယ်နာလာတဲ့တိတ်လူသူပြက်သွားတဲ့အချိန်ကျမှအော့ဆွေတိတ်လူထီထောင်နာလာတဲ့တိတ်လူပြက်သွားတဲ့အချိန်မှာဆရာဥယျာဉ်2000ရှိတယ်။ကျောင်းသားဥယျာဉ်1000ရှိတယ်။ဆရာတပါးကိုကျောင်းသား5ဦးပဲတောင်းယူရတယ်။အဲ့ဒါကြောင့်ဖတ်တယ်။ကျမ်းစာလည်းအများကြီးထွက်တယ်။ဘုရားဘာသာကျမ်းစာလည်းမကဘူး philosophy တို့ grammar တို့နာဗီလစီမက်ဒီဆင်လို့အဲ့ဒါတွေပါသင်ကြတာမက်သမက်တစ်စ်တို့အဲ့တော့နံပါတ်1ကတော့ကျောင်းသားနဲ့ဆရာလက်ရှိရှိနံပါတ်2ကတော့ကျောင်းသားနဲ့ဆရာနဲ့ sorry ဆရာနဲ့ဟိုစာကြည့်တိုင်းနဲ့အတဝန်ခွဲရတယ်ဆရာကစာကြည့်တဲ့အလုပ်ကိုဝင်မလုပ်ဘူးစာကြည့်တိုင်းကလည်းပဲဆရာအလုပ်ကိုဝင်မလုပ်ဘူးပါပြောတာတော့စာကြည့်တိုင်းကအချက်လက် information ပေးဖို့အတွက်အဲ့ဒါကစာကြည့်တဲ့အတိုင်းဆရာကကျောင်းသားတွေ information ရလာပြီးအဲ့ information ကိုအသုံးပြုပြီးတော့တွေးတက်ဖို့အတွက်ကိုယ်ပိုင်အသိဉာဏ်ကိုယ်ပိုင်ဆုံးဖြတ်ချက်ချတတ်ဖို့အတွက်ဆရာက guide လုပ်ပြီးတိုက်သူဟိုတော်တော်များများကမဟုတ်တာဆိုတော့ဆရာကဒီစာကြည့်တဲ့အလုပ်ကိုဝင်လုပ်တယ်ဆရာကစာရေးသွားဖတ် information တွေယူပြီးရင်ကျောင်းသားတွေအဲ့ဒါinformation นี่ไปสายใหญ่ก็ลงมาอลุโกเสียก็ทอดลงได้ครับเสียก็ตู้ลงมาอลุลงไปเฉยๆอยู่จองหน้านี่แหละสายใหญ่ไม่คิดตัดตรงเสียก็ลงๆยาๆมีคนในปกติผิดมาเลยบะโลมา independent thinking logical thinking ครับ training นี่ชื่อนัมเบอร์1นัมเบอร์3ก็တော့สาจิตได้ up to date ชื่อတရားပါတာရက်တွေမပြောနဲ့ဒီဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ကျမ်းစာတွေဝယ်ဖို့အတွက် also take တော့တစ်နှစ်ကို budget ပေါင်းစံလေး5000ရှိတယ်5000အင်္ဂလန်မှာအင်္ဂလန်နိုင်ငံမှာထုတ်ရစားဆိုသူတို့ဝယ်ဖို့မလိုသူအလကားရ copyright library ဆိုပြီးတော့သူတို့ကဥပဒေရအလကားရတိုက်ဒီ Cambridge ရဲ့ Oxford ရဲ့နောက်ပြီးတော့မြူသားစာရတဲ့ British library သူတို့အလကားရအင်္ဂလန်နိုင်ငံအပြင်ဘက်မှာထုတ်တဲ့ဘုရားဘာသာပတ်သက်စာအုပ်ဝယ်ဖို့ဒီနှစ်ကိုဒေါ်လာပေါင်းစားလေး5000သုံးတယ်။ဒီဘ ഹു စာကြီးတိုင်းမှာစာအုပ်ဝယ်ဖို့အတွက်ကျွမ်းကျင်တဲ့ပညာရှင်တွေ28ယောက်ရှိတယ်။28ယောက်။ဘယ်ဘာသာရဲ့ဘယ်စာအုပ်ကအတိတ်ထွက်တဲ့ဘယ်စာအုပ်ဟောတော့ဖြင့်အဟောင်းကို update လုပ်တယ်။ဆိုင်တာအဲ့ဒါတွေသူတို့ခေါင်းထဲမှာအကုန်လုံးရှိတယ်။အဲ့ဒါနံပါတ်1ကကျောင်းသားနဲ့ဆရာအချို့စာနံပါတ်2ကဒီဆရာနဲ့စာကြည့်တဲ့အလုပ်ခွဲထားတာနံပါတ်3ကတော့စာကြည့်တဲ့ကိုပြည်စုံအောင်ထားတာဒီအဆောက်အဦးကအဓိကမဟုတ်ဘူးအောက်ဆိုတဲ့တက်ကူကအဆောက်အဦးတွေကဟောင်းဟောင်းနွန်းနွန်းကြီးတယ်နှစ်အောင်300 400 500 600အဲ့လိုအဆောက်အဦးကြီးတယ်သူကအရင်ဟောင်းတယ်။ဒါပေမဲ့
a dwee policy in the next one, the Chaunari, through a senior Mayanya, the independent thinking, creative thinking, and I go up here. And I tell you, it's a move to my little name. To be fair to others, we just ask one. The most important is the time to make at the time we agent there. Session in Jama ABC something. You will discover yourself. Tomorrow at that
ဒီပတ်စံကြောင့်လည်းပါတယ်နောက်ပြီးတော့နိုင်ငံရဲ့အပြင်းအယားကြောင့်လည်းပါတယ်အဲအကြောင်းမျိုးမျိုးကြောင့်ဒါပေမဲ့အဲတက်ခြင်းနဲ့စိတ်ရောက်ပြီးအရှိတယ်ဆိုရင်ဘယ်ရောက်ပါလိမ့်မယ်ကြောင့်ပါလိမ့်မယ်အကြီးဆုံးကြောင့်သားတယောက်လေဒီလိုအောက်ဆက်ကိုအရန်တက်ခြင်းနဲ့အင်္ဂလိပ်လိုမျိုးတရားဘုံတရားထဲဝင် သူကရှယ်ဖီးတက်ကူမှာပါမောက္ခလုပ်ပြီးမှာဖုန်းနဲ့တရက်ထဲဝင်တယ်တခြားတက်ကူမှာပါမောက္ခလုပ်ပြီးတယ်ဒါမဲ့အောက်ဆုံးအရန်တက်ချင်းအဲ့ဒါနဲ့ဖုန်းနဲ့တရက်ထဲဖုန်းတက်တယ်ဘောအောက်ဆုံးတက်ကူကသူပေးတဲ့ဟာကတော့သူကဒီမိမိကိုယုံကြည်မှုအရန်ပေးတယ်အကောင်လုံးကိုယ့်ကိုလိုရတယ်လေကိုယ့်ကိုလိုရတယ်စာလည်းကိုယ့်ကိုဖတ်ရတယ် PhD လုပ်ရဆိုရင်တော့မေးခွန်းအစားကိုယ့်ကိုမေးရတယ်သူများလက်ခံအောင်မေးခွန်းမေးရတယ်မေးခွန်းမမေးတတ်သေးတဲ့အဆင့်ဆိုရင်သူကဘေးအဆင့်လောက်ပါတယ်သူများမေးတဲ့မေးခွန်းကိုကဖြေရတယ်အဲ့ဒီအဆင့်ပဲရှိတယ်ကိုကကိုမေးခွန်းနဲ့မေးတတ်တယ်မေးတဲ့မေးခွန်းကိုသူများဟာချက်ချက်နန်းနန်းစစ်ပြီးကိုကလည်းပဲဘာကြောင့်ဒီမေးခွန်းဟိုတင်းမေးရလဲဆိုတော့ကိုကကိုအကြောင်းနေပြရတယ် ไอ้เมฆุงที่เมฆุงอเยจีติปีจองไอ้อเยจีสุดแล้วตึกตัวละขันตัวเอาสรุปมาพีเอชดีตัวลงไปแล้วตัวพุทธะมาอยันสันพุทธะมาอาการปฏิญญาอาชีคันเนี่ยอตรีของอตรีของทุกข์ทิศาสรุปแล้วปล่อยไล่กระเดะก็ตัวทุกข์สรุปปฏิญญาทุกข์สรุปปฏิญญาดาวสะไปแล้วปล่อยเลยปฏิญญาอาชีคันสะไปแล้วปล่อยเลย problem based approach ปฏิญญาอาชีคันเนี่ยจึงกันอะดับ ငါမှာဘာပြဿနာရှိနေတယ်ဟုတ်ငါရဲ့အတိုင်းဝိုင်းငါရဲ့နိုင်ငံဘာပြဿနာရှိနေလို့ဒီပြဿနာတွေတွေးဒါတနည်းရဲ့ကိုယ့်ကိုရှာတွေ့နေအဲ့ဒီလိုပြဿနာခြေခံတဲ့နီးလန်းတဲ့ချင်းကပ်ပြီးဆိုရင်အဖြေကြတော့ဘုရားဘာသာကဒီနေ့တို့ပြောခြင်းမရသစ္စာ၄ပါးတယ်မှာသူအကုန်လုံးအသိဉာဏ်ပဲဇန်တရားမက်တရားဖို့တရားပြောတဲ့စကားလုံးတွေအများကြီးသုံးတော့အဲ့ဒါအကုန်အသိဉာဏ်နေကြီးပဲ แม้เคยเชื่อว่าขอปฏิญญาณเนี่ยตัวอฏิญญาณอาชีคันเนี่ยโซลูชั่นอฏิญญาณอาชีคันเนี่ยอภิพุทธภาษาอะไรเอาเปล่าถ้าพ่อปฏิบุรุษเอจูเคชั่นสุดท้ายเปล่าถ้าจังที่ฟิสิกส์ก็ตรวจดันล่ะเคมีสตรีตรวจดันล่ะบิสเนสไซด์และฮิสทรีเนี่ยบาไว้ผิดๆแต่โปรแกรมอาชีคันนี้ก็ตรวจอ่ะเจตนาอาชีคันก็ตรวจอ่ะไอ้เจตนาเอานั้นแหละเอาลูก น้าเนี่ยพี่ส่วนใหญ่ถ้าโซลูชั่นยากกว่าว่าที่ไหนอยู่เนี่ยอ่ะพวกว่าตะกี้อ่ะอันนี้เนี่ยรู้ลงเนี่ยอะไรได้ตัวอะไรป่ะๆเดี๋ยวนะอ๋อคือว่าตะกี้อ่ะตะกี้ได้เลยเลยครับผมว่าผมว่าคู่ออสเวเตอร์ตัวพาคาวน์สุพระพุทธบาทก็ตื่นจ้าในเนี่ยเสียก็จองได้แท้ๆจองได้แท้ๆ เนี่ยผมว่าสาตื่นยาได้นิดเดียวมันตื่นเลยสาตั้งก็တော့นิดกันตื่นน่ะนับพี่รอจ้องตาดิพุทธบาทก็จ้องตาดิอารมณ์ก็สร้างช่องเลยนับพี่รอที่พุทธบาทก็ตื่นใจฐานะมาอุชุยิเนี่ยมาปาบาเลยอุชุยิเนี่ยมาปาดิทุกฤนาฤทธิ์หลุดเลยทีละบ่สาตื่นน่ะก็โหโกเนี่ยปัสสะได้จ้องตาชื่อเองตื่นเลยบ่ไม่เข้ารู้สื่อแต่ชาแท้ก็ดิพอตื่นเลย ဟုတ်ပါဘူးဗျာဒီကတော့ဒါရှိဘူးကဖျက်ရမှာဘုရားကြီးများရေးတော့မှာဆရာပြောပါဗျာဘုံကသူကပြောသွားတာဒီငယ်ငယ်တိုင်းမှာဘုရားဘာသာကိုသင်ကြားပေးတဲ့နေရာကပြီးတော့ပြည်ညာရေးကကြာခိုင်းတဲ့ဘာသာအမိနဲ့ကလေးနေရာကပြည်ညာပြည်ရတယ်ဗျာအဲ့ဒီဘာသာကိုအောင်းအောင်ဆုံးတတ်မှတ်ပြီးတော့သင်ပြရပါဗျာဘယ်လိုကြီးနေသင်ကြားပြရတာဆိုတော့ဒီလို อ่าอ๋อชงเสร็จแล้วเราจะเรียนน่ะมั้ยตะโชอ่ะไอ้อ๋องซีนนี่มันจ่าชงสรุปว่าเป็นจ่าชงตะโชอ่ะจ่าชงจ่าชงเสร็จเนาะแต่ไม่ชื่อหรอกจ่าชงสรุปนั้นเนี่ยโตแต่แท้ชื่อนี่นอกตะนี้เพียงพองดอกอูเสียดีนี่มันกลับมาตะนานลงมาเสียดี
တွေးဖို့အတွက် information တွေတခု ပေးနေတာ အင်္ဂလန်နိုင်ငံမှာ ចောင်းသားတွေ အသက် 70 နှစ်ရောက်တဲ့ခါကျမှာ စာမှုပဲတခု ဖြစ်ရတယ် မူလတန် ပရမတန်တကယ် ထရရတာ စာမှုတွေမရှိဘူး အသက် 70 နှစ်မှာတခါဖြစ်ရတယ် 15နဲ့16မှာတခါဖြစ်ရ15နဲ့ရ16နဲ့နောက်19နဲ့17နဲ့35နဲ့ပဲဖြစ်ရကျောင်းဟိုတက်ကူသွားပြီးထီးဆိုရင်တို့ကအမ်13နဲ့ကျောင်းနေတယ်ပေါ့အဲ13နဲ့တွင်မှာ9နဲ့ပဲစားဖြစ်ရဖုံဖုံတို့ကအက်ဇမ်တင်နဲ့ဆမ်ဝဲတင်နဲ့ပြီး ကျောင်းသားတွေကိုစစ်ဆေးတဲ့အဆက်စမန့်လုပ်တဲ့နေရာမှာဒီစာမှုဘွဲ့ပြင်တခြားနေ့တွေအများကြီးတယ်။အင်းတန်းကြောင်းတွေခဏသွားပြောရတဲ့ခါကျတော့ဘုရားမဆိုသွားပြောတဲ့ချိန်တုန်းဆိုမပြောတော့။ကျောင်းသားတွေအစိတ်ဝင်စားဘယ်လိုပြောမှာဆိုလည်းမသိဘူး။အဲ့ဒါနဲ့ဆရာတွေဆရာမတွေဒီအကြံဉာဏ်တောင်းသူတို့ပြောတယ်။အဲ့ဒီကနေနောက်ပိုင်းသူတို့ရဲ့စနစ်လေးတွေသိလား။ ဥပမာကလေးတွေကိုသင်ပေးတာအဲကလေးဒီအတန်းတန်းကိုဒီကလေးတွေစူးစမ်းမှုဉာဏ်ရှိအောင်ဆိုပြီးတော့ဒီကလေးတွေကိုမေးခွန်းလေးတွေထုတ်ပေးလိုက်အဲ76နံနောက်ပြီးတော့လမ်းဘယ်လောက်နဲ့ဘယ်လောက်ကြာအဲ့ကိုသွားခိုင်းဆရာဆရာမတွေလိုက်ဖို့ကျောင်းသားတွေကမရောက်လိုက်ဆက်ချင်းခံပြီးတော့သွားဟိုရောက်တဲ့ခါကျတော့ 4ရောက်ဓာတ်မို့6ရောက်တအုပ်စုပြန်ဖွဲ့ဖွဲ့ပြီးတော့သူတို့ရဲ့မေခွန်းတွေကြီးမေခွန်းတွေကပါတော့ဆိုတော့ဒီလမ်းပေါ်မှာကာဗန်စီဖြတ်တော့အဲ့ဒါကိုကလေးတွေကကြည့်ပြီးတော့ကြည့်ကြတယ်ကြည့်အုပ်စုကဗန်စီရအောင်အုပ်စုကဗန်စီရအောင်တောင်းနေပြန်ရတဲ့ခါကျကလေးတွေပြန်ပြီးတော့ပြောခိုင်းပြန်ပြောခိုင်းဟိုဘက်က80 အဲ့ဘလိုလုပ်ပြီးတော့ဆက်ကူစီရဘလိုဒီနဆိုင်ရအောင်အဲ့ဒါလေးတွေကိုဆွေးနွေးခိုင်းနောက်တစ်ခုကအဲ့ဒီလမ်းမှာဆိုင်ဘယ်နှဆိုင်ရှိတော့နံပါတ်တွေထည့်ခိုင်းတယ်နောက်ပုံဆိုင်ရဲ့နံပါတ်ကဘလောက်တော့အမ်ဒီဟင်းသေးရဲ့ရောင်းတဲ့ဆိုင်ကဘလောက်တော့ဟမ်ဘာဂါဆိုင်ကနံပါတ်ဘလောက်တော့အဲ့ဒါကျောင်းသားတွေ observant observe လို့တောင်သူတို့ဘေးပတ်ဝန်းကျင်မှာရှိတဲ့ဟန်သူတို့စောင့်ထဲမှာရှိတဲ့အဲ့တော့သူတို့ကယူဆက်တာအတန်းတစ်ပြောသူတို့ဒီအနောက်နိုင်ငံစိတ်ဓာတ်ပေတာ အရာတစ်ခုကိုကယူဆိုင်တတ်ဖို့ကယူဆိုင်ပြီးတော့သူ့ဟာသူလေ့လာတတ်ဖို့အဲ့တော့ကလေးငယ်လေးတွေပစ္စည်းလေးတွေခါတဲ့ခိုင်ပြီးတော့အကြောင်းဟိုဒီကားတွေရည်နေတာနောက်ပြီးတော့ဆိုင်နံပါတ်တွေလိုက်ပြီးတော့ဖြည့်နေတယ်အဲ့ဒါမျိုးတွေနေရာတိုင်းမှာတွေ့ရတယ်ခင်ဗျအဲ့ဒီလိုနဲ့လုံလာတဲ့ခါကျတော့ကလေးတွေကအသက် 14-15နှစ်လောက်ရောက်သွားပြီဆိုတော့အရန်စူးစမ်းတယ် ဒီစာအုပ်ထဲမှာဒီဆရာသူတို့ရေးတာဘာကြောင့်သူတို့ရေးတာလဲသူတို့ကသိတယ်။အဲတချို့အကြောင်းတွေဆိုဒီဘုန်းတွေဘုန်းကြီးကြောင်းကိုဒီလာလေ့လာတဲ့အခါမှာဆိုမေးခွန်းတွေမေးတာပြောနေတယ်အများကြီးပဲ။အဲ့ဒါမှသူက education စိတ်ဓာတ်မရညာဖြစ်အောင်ရောက်သွားတာ။သူတက်မရညာ information လောက်ပဲပေးတာမဟုတ်ဘူး။ information ကိုအသုံးပြုတတ်အောင်သူကတခါတည်း training ပေးတယ်။ If you want to get self confidence, you need to make by your own. Nobody can make for you. So, အဲ့ဒီသက်ကဘောကရောဒီ self confidence ရဖို့တော့အကောင်းဆုံးအနေနဲ့ဖြစ်နိုင်ကြလားပေါ့။နောက်တစ်ခုကတပိတော့ဒီခုနဒီမိမလေးနဲ့ဒီပါပဲတပိတော့လည်းဒီအောက်ဖို့တက်လို့အရင်စိတ်ကစားပါတယ်။အဲဒါကြောင့်တပိတော့အရင်နှစ်ကဆိုရင်ဒီသိပ္ပံမှာဝါရယ်ပေါ့နော်။အောက်ဖို့
ထိသွားမှတန်းတော့ဝင်ဖတ်ပြီးပါတော့အဲ့ဒီမှာလောဘတွေ့ရလဲဆိုတိတ်ပံမှာဝါကတူအဲ့လိုသွားလိလာတဲ့ခါမှာသူပေါ့နော်ခင်ဗျားဘက်ပို့ပြီးတော့ဗောနော်စာပို့လောက်ရတယ်လို့သိပါတယ်ဘာလို့ဆိုတော့ခင်ဗျားတနားရီလောက်ရတယ်တူ၄-၅နာရီလောက်ပါပို့ပြီးပြန်မှန်းလဲပေါ့တကယ်လို့တပြီးတော့လို့မိုးလူတွေတကယ်လို့တွားပြောဖို့တွားလိလာမယ်ဆိုရင်တော့အဲ့လိုကြောင်းရတတ်မယ်ဆိုရင်တော့အဲ့လိုအခက်အခဲမျိုးတွေကိုတော်လာဖို့ပါလိသင်္ခါတင်ပါလိအခက်ခဲတော့နိုင်ငံဟိုနိုင်ငံနဲ့ဒီနိုင်ငံ education กว่าတယ်နောက်တစ်ခုကဒီအင်္ဂလန်နိုင်ငံထဲမှာအတက်တူချင်းရှင်ရင် Oxford တို့ Cambridge တို့နောက် Imperial College တို့အဲ့ဒီတက်တူနှစ်ခုသုံးခုသုံးနှစ်ခုကသူများထဲတခြားတက်တူတွေကိုသူအများကြီးသာလန်ဒန်တက်တူဆိုရင်ဆရာတစ်ယောက်ကိုထောင်သာ10ယောက်လောက်ဆင်းတယောက်လောက်ရှိတယ် Oxford တက်တူ4ယောက်လောက်ပဲရှိတယ်ဆိုရင်တော့လန်ဒန်တက်တူကသုံးပတ်လောက်မှဆရာရဲ့အမ်ဆေးဝင်ဒီဆရာရဲ့အချိန်ကိုရမယ်ဆိုရင် Oxford တက်တူကအချိန်နဲ့အတတပတ်ကိုတချိန်ရတယ်အမ်ဆရာကစီအက်စစ်စစ်ဖို့အချိန်ရတဲ့ခါကျတော့လန်ဒန်တက်တူကသုံးပတ်ကြာတဲ့ခါကျမှဆရာကသူအက်စစ်စစ်တန်းပြီးတယ်ဆိုရင် तू ကသုံးပတ်တစ်ခါပဲရေးခိုင်းတယ်အဲ့တော့သုံးပတ်ကျမပဲဆိုခေါင်းစည်းတစ်ခုကိုလေးလာပြီးတယ်။ဆိုတော့ Oxford တက္ကသိုလ်ကို Cambridge တက္ကသိုလ်ကိုကျတော့တောင်းသားနေတဲ့ခါကျတော့သူကတစ်ဖက်ကိုအနယ်ဆုံး essay တစ်ခုခုဆိုရင်အများစုကတော့ essay တစ်ခုရေးရတယ်။ essay တစ်ခုရေးတယ်ဆိုရင်လန်ဒန်တက္ကသိုလ်ကတစ်ခုပဲရေးရတယ်ဆိုရင်သူကလန်ဒန်တက္ကသိုလ်ထဲစာ6ဆအဖို့ဖတ်တယ်။ information 6ဆအဖို့တည်တယ်။6ဆအဖို့တွေးတယ်။ပြဿနာ6မျိုးပို့ပြီးတော့ဖြည့်ရှင်းတစ်ဖက်ပဲတစ်ဖက်ကသုံးဖက်ပဲသုံးဖက်ပဲဟိုကတော့လောက်တာလေနိုင်ရှင်တယ်သုံးနှစ်နိုင်ရှင်နေစဉ်အများကြီးกว่าပါ also ကတစ်နှစ်သင်ရတယ်တခြားလည်းကသုံးနှစ်သင်ရပါအဲ့ကြောင့်သူအရင် intensify ဖြစ်တဲ့အရင်ဟိုကြိုးစားရတယ်ပေါ့စာဖတ်တာ also ကကြောင်းသားတွေ9ရက်ဆိုတရက်တော့သူတို့ကမအိပ်ဘူး။စာကြည့်ရတဲ့မှာဒီတိုင်းပဲစာဖတ်တယ်။စာကြည့်တဲ့အချိန်လည်းဒီညလုံးတနေ့ရော24နာရီလို့ဒီတိုင်းဖွင့်ပေးတယ်ဒီကြောင်းဖွင့်နေချင်း။အဲ့တော့အဲ့ဒီလို adaptation လုပ်ရတာမျိုးတော့ရှိတယ်။အာရှကျောင်းသားတွေအကုန်လုံးတော့ရတယ်။ကိုရီးယားတို့စင်ကာပူတို့ဒီကနေ့သွားတဲ့ကျောင်းသားတွေလည်းပဲအတွေ့အကြုံနဲ့ပတ်တယ်ဟိုမှလောက်သူတို့ကဒီလွတ်လွတ်လပ်လပ်မတွေ့တဲ့ဘူး။အင်္ဂလိပ်ကလေးတွေလောက်လူလူမတွေးတယ်ဘာ။ဒါမျိုးတော့ရှိတယ်။ဘုံတို့လည်းပဲဒီရောက်ခါစားတယ်မှာဒီပထမနှစ်ဟာဆိုရင်စာဝေးကြမလို့တော့ဖြစ်တယ်။အင်္ဂလိပ်က 7.5 ပြားမှဝင်ရတယ်လေ။ဝင်နိုင်တယ်။နောက်ပြီးတော့မဝင်ခင်မှာစာအုပ်အင်္ဂလိပ်လိုစာအုပ်တရားစာအုပ်သုံးအုပ်ထုတ်တာ။ကိုယ့်အကူ confidence ရှိတယ်။ဟုတ်ပြုံးကြည့်ရဲ့။ကိုရောက်တကယ်ရောက်တက္ကသိုလ်တကယ်ရောက်တဲ့အခါတကယ်ရေးကြည့်တဲ့အခါကျတော့ကိုရေးတဲ့စာကတလောက်ထိရေးသေးမရှိဘူးသူတို့ရဲ့ standard ကအရင်ကြီးနော်အဲ့ဒါတွေပြန်ပြီးတော့ struggle လုပ်ရတဲ့ကြိုးစားရတာလေးတွေရှိတယ်ဒါမှမဟုတ်သူကကြိုးစားကြိုးနဲ့တယ်တိတ်ပါမောင်လို့ဆိုရင်ကြိုးစားကြိုးနဲ့တာပဲsubconfidence ကိုယ့်ကိုယုံကြည်မှုဆိုရင်တော့ဘုရားရဲ့တရားတော်ထဲမှာတော့ကောင်းတာလေခဏခဏတွေးဖို့တချို့ဆိုရင်ဒီသူတို့သူများကူညီထားတဲ့ဟာတွေ generous ဖြစ်တဲ့ဟာတွေစာကနုတ်တိခေါ်တယ်အဲ့ဒါခဏခဏပြန်တွေးပြီးတချို့အားကျတော့သူတို့မှာကောင်းတဲ့အချင်းတွေခဏခဏပြန်တွေးပြီးကောင်းတာတွေးတဲ့ခါကျတော့ဒီ emotion ကတော့ positive ဖြစ်တယ် positive ဖြစ်တဲ့ emotion ကဒီ positive ဖြစ်တဲ့ neuron တွေခုနောက်ထပ် neuron တွေကသူကဖြစ်စီတယ်ဟုတ်နောက်ထပ် neuron ကရုပ်တရား positive ဖြစ်တဲ့ emotion နဲ့နံတရားနှစ်ခုစလုံး positive ဖြစ်တဲ့ဆိုရင်တော့ဒါကအပြီးတမှာသဘောနဲ့ပြောရင်တော့ကုသိုလ်ကကုသိုလ်ဖြစ်စေတယ်ပေါ့ဒါ self confidence ဆိုတာကကုသိုလ်တရားပါပဲတချို့ကျတော့ပြဿနာကိုပဲကြည့်တတ်တယ်ပြဿနာပဲရှိပြဿနာဆိုတာတစ်ခုရှိရဆိုရင်အဲ့ဒီအဟုတ်တခါတည်းတွေးရမပြီးနိုင်ဘူးဖြေရှင်းပြီးတဲ့ပြဿနာကိုအဖြေရတဲ့ပြဿနာအဲ့ဒီအကြောင်းကိုတော့ပြန်တွေးပြီးတော့ဝမ်းမြောက်ဝမ်းသာမုဒိတာမဖြစ်နိုင်
ဒီဟောရဲ့နာမည်ကမုရိယာဟောတယ်ဒီထဲမှာနေပြီးမုရိယာဆရာကောင်းတဲ့ဟာတွေကိုတွေ့ရမုရိယာဆိုတာကသူကဟိုကောင်းတဲ့ဟာတွေကိုပြန်တွေးပြီးတော့ဒီ positive feeling ဖြစ်အောင် positive thinking ဖြစ်အောင်လုပ်တယ်အဲ့ဒါမှသူက self confidence ရှိတယ်ဒီဟာအပြောင်းအလဲဝင်တာတွေမှာဝင်ကြရတာဒီ output တက်လို့လည်းပတ်သက်ပြီးတော့ကျွန်တော်က undergraduate နဲ့ postgraduate ကိုပို့ပြီးရတာနော် scholarship တွေ။အဲဟုတ်တယ်ဟုတ်တယ်ဟုတ်ပါ။ undergraduate ဝင်နေအောင်ပထမဆုံးကြိုးစားတယ်ပိုင်ဆိုင်ရနောက်မှကြိုးနောက်မှတွေးယသနာကိုတစ်ခုချင်းဖြည့်ခြင်းတစ်ခုချင်းဖြည့်ခြင်းဒီအဲဆိုတော့ဒါစာပေပိုင်ဆိုင်ဝင်ခွင့်သာသာပိုက်ဆံတစ်ခုချင်းဖြစ်ခြင်းဒီဒီမှာရှိတဲ့ခွက်နှစ်ခုဘုံဘုံကတပြိုင်တည်းတည်သွားခြင်းဆိုမနဲ့တည်ယူရမယ်တစ်ခုစီတည်တယ်ဆိုရင်တော့ပေါ်ပါမယ်သုံးခုစလုံးတည်ခြင်းနဲ့ဆိုရင်တော့ကြာသနာသုံးခုစလုံးကိုခေါင်းထဲမှာတခါတည်းထည့်အိတ်မအိတ်နိုင် one at a time လေဗုဒ္ဓဘာသာသင်ပေးတာကဲအသက်ရှူရပဲကြည့်အသက်ရှူပြီးရင်အတွေ့အပဲကြည့်One thing at a time. The chain must just not be fixed. Yes. Thank you. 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 Thank you.အများစုဖြစ်ရသော်ဗျာဒီလိုဆက်ချက်ရည်ရင်ချင်းပိုင်းကိုဒီလိုပြေးချင်ပါရှာအဲ့ဒါကဆက်ချက်ရည်ရင်ချင်းဆိုတဲ့အပိုင်းမှာဒီလိုဟောင်းမြင်မှုကိုဒီလိုမျိုးရှာမှုထင်တော်မှလည်းမရှာမှုပဲဒါလည်းဆိုဒီလိုဒီဘက်ကခွန်ရိုရီယာရှင်းသာမလီလူငယ်ရောဗျာဒီလိုနေပိုင်းကိုဒီလိုဆရာတော်မင်းပါတဲ့အချိန်မှာ self-confidence ပါရောဗျာအဲ့ဒါလည်းအောင်မြင်ဖို့ဆိုရင် self-confidenceကိုယ်ရဲ့ဒီကြီးရဲ့အမှန်အားဖြင့်တို့တို့ဒီကိုယ်ရဲ့ဘယ်ဟောဒီရောအရင်ကနည်းလေးဘလုံးလာဘူးလို့ထင်ပါဗျာ။ကျွန်တော်ရဲ့အားကြီးပြတာပါဗျာ။ဒါကြောင့်မလို့ကျွန်တော်အရင်ကကျွန်တော်ရဲ့အောင်မြင်မှုကိုအောင်မြင်မှုဆိုပြီးအဲ့ဒီပိုင်းရဲ့လို့ဘလုံးမျိုးချောချက်ခဲ့ရတယ်။ output မှာဆောင်းတက်တဲ့အချိန်တွေတို့ရောဘလုံးမျိုးအဖြစ်ရဲ့လို့ဆက်တက်တယ်လို့ရေးနိုင်ခဲ့ရတဲ့ဆိုတော့ပိုင်းလေးနဲ့ဒါလေးတိုင်းရှင်ပြီးတော့အောင်မြင်မှုပိုင်းမှာရှိဖို့အတွက်ဒီ self confidence ဆိုတာတူရဲ့ယူတာပဲ။နောက်ချက်ဘာအများကြီးများတို့ပဲမလဲဆိုပါလေ။မပြောင်းပါဘူး။ကိုယ့်ကိုယုံကြည်မှု self confidence ကတတိယထင်တယ်သူကအခြေခံအကြောင်းဆုံး။သူရှိတယ်ဆိုရင်တော့တခြားကိုကရှာနိုင်တဲ့အစွမ်းအားရှာနိုင်တဲ့အင်စိတ်ဓာတ်အင်အားရှိတယ်။ရှာချမ်းရင်နီလန်ရတာဒီကိုယ့်ကိုခံရမရှိတဲ့လူတွေကြတော့ဒီလိုတခုပြောပြမယ်ရသောသောဘွားဒါမရပေါ့ဆုတ်မှာပြညာသိနေတာပြီးဒီလိုလိုလိုငယ်တော့ပေါ့ငယ်ဒီလိုတော့မွေးဝီလာမသိသေးဘူးဒီနေ့ကျတော့သူတို့အဖေကသဘွားရသူတို့မထောက်ပံ့နိုင်တော့မထောက်ပံ့နိုင်တော့အဲဒီအကြောင်းတစ်ဝက်တစ်ပြက်နဲ့ကြောင်တွေ့တယ်။ထွေးနေတာကြတော့သူတို့ကပညာရေးရဆိုသူများလည်းအများကြီးပါတယ်။အဲ့ဟာကိုသူကမေ့နေပြီးတော့ကြောင်မှပြီးတဲ့ဟာလေးကိုပဲကြည့်ပြီးတွေးနေရတယ်။စိတ်ထဲချပြီးတော့ရဲစမဖြစ်သွားတယ်ကြောင်။တပည့်တော်ကအောက်ဆိုတက်ကတူဝင်တယ်ပြီးတော့ပိုက်ဆံ6လစာပဲရှိတယ်။၄နှစ်စာမျိုး6လစာပဲရှိတယ်။တပည့်တော်ကတငယ်ချင်းတွေနောက်တပည့်တွေကလည်းပြောရအောင်ဆိုတော့6လနဲ့ဘက်ခံမရှိဘူးဆိုရင်ဘက်အထွတ်ထွက်လာတယ်။အဲ့ဒီ also တက်ကူတက်ရတဲ့6လအကြောင်းမတွေ့ဘူးမတက်ရတဲ့နည်းနည်းခွဲအကြောင်း3နည်းခွဲအဲ့အကြောင်းတွေမစင်စားတော့ကိုပါမမတက်နိုင်အဲ့အဲ့ဒါကိုမစင်စားတော့လက်ခံလိုက် acceptance တပည့်တော့အဲ့လိုဖြေရှင်းမှုတပည့်ပစာပိုင်းမှာကိုယ့်ကိုပြင်ဆင်လာတယ်အမွေကြီးအကြောင်းတော့အများကြီးရှိတော့ဒါပေမဲ့အဲ့ဒီဟာတွေက self confidence ရှိတယ်ဆိုရင်ဒီလိုလုပ်နိုင်တယ်ဆိုတဲ့အကြောင်းဒီလိုပြောပြတာ။ဒီကိုယ့်အကူယုံကြည်မှုမရှိခင်မှာတော့ဒီငင်ငယ်တော့ကတော့ဘာလေးလူပတ်တုံးဆိုတော့အားချတဲ့စိတ်လူပတ်တုံး inspiration
English ကမ inspiration နဲ့ aspiration inspiration ကသူများစီရနေရတယ် aspiration ကအဲ့ဒီတိုင်းကဖြစ်တယ်ဒီလိုငယ်တော့ကဒီမဆွေတိုင်းဟောင်းကဒီဒီကကျော်မဆွေဒီကကျော်ရေးတဲ့ဆရာကိုသူစားပြီးတော့နားကျန်သူစားကိုကြည့်ပြီးတော့ဟာဘွဲတွေများအဲ့ဘွဲတွေကြည့်ပြီးတော့အဲ့ဘွဲတွေရတယ်အားကြနောက်ပြီးတော့ပကိုးသားနဲ့မှန်နိုင်ရင်အရှင်ဓမ္မသာမီပြည့်လာသူစားကိုကြည့်ပြီးတော့အတူမှဒီဘွယ်ရရတာဒါလေးတွေလည်းရတာ။အော်မာစီဆရာတော်ကြီးနိုင်ငံသွားပြီးတော့အဲပထမဆုံးနိုင်ငံသာနာပြုသွားတော့ပြန်ရတော့တပြီးတော့အဲ့ဒီသတင်းကိုဟိုတင့်ဘွားမိုင်စင်းမှာဖတ်ပြီးတော့တပြီးတော့ဟာတာနိုင်ငံသွားပြီးတော့သာနာပြုခြင်းနဲ့အင်္ဂလိပ်စကားအင်္ဂလိပ်ဘာသာနဲ့နိုင်ငံမှာသာနာပြုခြင်းနဲ့တပြီးတော့ခေါင်းထဲမှာအသက်73နှစ်သားတွေကခေါင်းထဲမှာရှိအဲ့လို inspiration လို့အပ်တယ်အဲ့ဒီဟာရှိတယ်ဆိုရင်အဲ့ဒီတိုင်းဖြစ်ချင်မှဖြစ်မယ်ဒါပေမဲ့အဲ့ဒီနင်းနေဖြစ်နိုင်တယ်ဥပမာလေးတစ်ခုရှေ့ခေတ်တုန်းကဆိုရင်ပင်နယ်ထဲသွားတာလေတင်မောရံသွားတာဒီလိုအခုလိုနေပြီးနတ်ပြည်ဒီခေတ်မီတဲ့နေပြည်ခေတ်တွေမရှိဘူးမရှိတဲ့ခါကျတော့လူတွေကဘာလုပ်ပြီးတော့သွားတော့ဆိုတော့လဒီအပေါ်မှာရှိတဲ့လအိုက်ကိုကြည့်ပြီးတော့လလတိုင်းလိုက်သွားတာဒီတိုင်းလိုက်ပိုင်းပဲကိုရောက်အဲ့ဒီတင်းမောကက်ပတန်ကြီးအဲ့တင်းမောသားကြီးကလှကိုတော့မရောက်ဘူးဒါပေမဲ့လူချင်းနဲ့ဖမ်းနိုင်ရောက်ပါလေဒီပြီးတော့ဆိုလိုတာကရိုးချင်းမြင့်မြင့်ချင်းဆိုမြင့်မြင့်ချင်းဆိုလှကိုလိုက်လှနောက်ကိုလိုက်သွားတယ်လေတင်းမောကက်ပတန်ကလှမရောက်ပြီမင်းသူရောက်ချင်းနဲ့နိုင်ငံသူရောက်ချင်းနဲ့ဟိုနေရာကိုရောက်သွားတော့လူဘဝမှာတော့ဒီလိုစိတ်တက်အတက်ကြာဆိုတာရှိတယ်ခွေးလည်းရှိတယ်လူလည်းရှိတယ်နိုင်ငံကောင်းဆောင်တွေလည်းရှိတယ်ဟိုစစ်ဘိုးတွေလည်းရှိတယ်စီပွားရေးတကယ်အာမင်းစီပွားရေးဒီမှာလည်းရှိတယ်စိတ်အချာအတွက်သာဆိုလည်းရှိတယ်အဲ့လိုအတွက်သာရှိတဲ့နေရာမျိုးပချိန်မျိုးမှာကိုယ့်အကိုအားပေးတဖို့လိုတယ်အားပေးတောင်ဆိုရင်အဲ့ဒီလိုကိုယ့်ကိုကိုယ်ကအားကြတဲ့ပုဂ္ဂိုလ်မိမိစိတ်ထဲမှာထားရှိတယ်ရှိလို့ခေါ်တာပေါ့အဲ့လိုမျိုးရှိတယ်ဆိုရင်တော့တပြီးတော့ထင်တယ်ဒီပင်လေလိုင်းလုံးကိုကြော်ဖြတ်ရတဲ့ဒီလေကြီးဟာလနောက်ကိုကျယ်တွေနောက်ကိုလိုက်သွားတယ်ကျယ်တွေရှိနေရလတွေရှိနေရတော့မရဘူးမရောက်ပြင်မယ်ပို့ပြီးတော့သူလက်ရှိနေရပို့ပြီးတော့ကောင်းတဲ့နေရာကိုတော့ရောက်သွားတယ်အဲ့ဒီ inspiration တွေလို့ပါ။အဲ့ဒီဒီတော့ဘာလို့ဖြစ်လဲ။ဘာလို့ဆရာတော်ဒီဒီလိုမျိုးရဲ့ဒီမှာကြောင်းပြီးပြောတော့တော့ဖြစ်။အဲမှာစတင်နေတော့နောက်ပိုင်းမှာဒီလိုမျိုးတစ်ချိန်သမွေးရှင်ရောဘာလို့ဆန်းနေပိုင်းသမွေးရှင်ရောဖြစ်။ဒီနည်းနည်းလေးခွာခြားချက်တွေပေါ့ဗျာ။ဒီအဲ့လိုမျိုးဒီနေရာမှာနည်းနည်းလေးအဲ့လိုပုံစံမျိုးခွာခြားတော့ဒီမှာနည်းနည်းအနေနဲ့အခင်ရိုက်တိုင်းရှင်တဲ့အခါမှာဘယ်လိုမျိုးအိုင်းလေးညာရင်အဲ့ဒီအစားအိမ်ကဘုလိုလိုဒီလိုမျိုးမောင်းပြအားထားချင်တယ်အမွေးစွာနဲ့ပေါ့ဒီအားရင်းရောအားဆောင်မှုတွေရှိနေတယ်တပြိတော့ဒီတခုရှာပေးပြီးကလေးတွေသူတို့ကသူတို့အချက်လက်ဒီ information တွေရှာတာသူတို့ကသင်ပေးတယ်စာတော့ကောင်းမှမရေးတတ်တယ်အဲ့ဒါတွေသင်ပေးနေတယ်အဲ့ဒါလည်းသင် The best teacher is the one who makes himself unemployed.အကောင်ဆုံးဆရာဘုသူလုံးဆိုသူ့ကိုသူအလုပ်ပြုတ်အောင်လုပ်တဲ့ဆရာအဲ့ဒါအကောင်ဆုံးဆရာဒါပါပြောတာတော့ဆိုတော့ဒီဆရာကတပည့်တွေကိုသင်ပေးတယ်တပည့်တွေကသူတို့ကိုသူတို့အားကိုးနိုင်ပြီးတော့သူ့ကိုမလိုလောက်အောင်သင်ပေးတယ်ဆရာအဲ့ဆရာအကောင်ဆုံးပဲအဲ့ဒါသူ့ကိုသူအလုပ်ပြုတ်အောင်သင်ပေးသင်တဲ့စာသင်နိုင်တဲ့ဆရာပေါ့အခုကကျောင်းသားတွေကကိုယ့်ကိုအမြဲတမ်းမိကိုအောင်လုပ်တဲ့ဆရာဆိုဒီဆရာကတော့လောက်တိမတော်သေးဘူးတို့ကအဲ့လို philosophy ရှိတယ်အဲ့တော့တို့မှာကဒီလိုဒီကလေးတွေကိုဒီအတန်းထဲမှာဒီနေ့ပါလုံးမယ်ဒီနေ့ပါလုံးမယ်ကလေးတွေအဲ့ဒီအရာတွေလုံနိုင်တယ်သဘောချင်းအာ English vocabulary ဒီငားနဲ့ပတ်သက်ပြီးတော့ဒီအုပ်စုက10ခုဒီအုပ်စုကတစ်ပင်နဲ့ပတ်သက်တဲ့10ခုဒီအုပ်စုကစာသားနဲ့ပတ်သက်10ခုတို့ကတို့ရှာလာပြီးတော့အတန်းလေးရတဲ့ခါကျတော့အဲ့ဒါတွေကိုသူတို့ကရေးကြတယ်ဒီ board မှာတော့ဟိုတက်ကြတယ်ဆိုရင်ဟိုကတစ်ခါတစ်ခါကျတော့အုပ်စုလိုက်သူ
အမှတ်ပေးတယ်ဘယ်နှခုမှန်လဲဆိုရင်ကျဲတပွင့်ရတယ်ရိုးရိုးကျဲတပွင့်ရတာဒီရိုးရိုးကျဲတပွင့်ရိုးရိုးကျဲ၅ပွင့်ရတယ်ဆိုရင်ဒီလိုရွှေရောင်ကျဲတပွင့်ရရွှေရောင်ကျဲ၅ပွင့်ရတယ်ဆိုရင်ငွေရောင်တပွင့်ရတယ်အဲ့ဒါရွှေရောင်တပွင့်ရရွှေရောင်၅ပွင့်ရတယ်ဆိုရင်ဒါလက်မှတ်လေးတစ်ခုပေးတယ်ဆိုတာဒါလေးတွေကဆိုင်မဖြစ်ဘူးမလို့တဲ့ဟာလေကလေးတွေကသူတို့ကိုသူတို့အားကိုးပြီတပည့်တော်အတော့ဖြင့်ပါဠိသင်တယ်ဆိုတော့ဒီကလေးတွေသူတို့ခဲဒီဝုထုထဲမှာဒီဝုထုကဘာကြောင်းပြောရတော့ဒါကပါဠိဒါကမြန်မာဒါအင်္ဂလိပ်သူတို့ကြည့်အင်္ဂလိပ်စာအုပ်ကြည့်မသိဘူးဆိုရင်သူများဘာမေးဘာမေးမေးပြီးရင်အဲ့အတန်းထဲမှာဒီလိုပြောပြခိုင်းပြောပြရင်ပြောပြနေတဲ့ကလေးဒီလိုကဒါဟိုကျဲပွင့်ပြလိုက်ကျဲပွင့်တာသူ့နာမည်နဲ့အဲ့ဒီဘာဒီဒီပုံပေါ်မှာနန်းပေါ်မှာဒီလိုကျဲလေးနဲ့သူ့နာမည်နဲ့အကျဲလေးတခုထည့်တာ။နောက်ဒီနေ့နောက်အဲသူကျိုးစားနောက်ကျဲဒါမျိုးလေးတွေကိုဖြတ်သူကစာလေးတွေဖြစ်သွားတော့ကလေးကြီး။ဒါမျိုးဆိုကလေးကြီးက inspiration ကြီးကြီး။အာဟုတ်သူတို့ရဲ့လုံးနဲ့ဝိရိယကိုကြည့်ပြီးတော့သူတို့အသီးပွင့်လေးတွေချက်ချင်းညင်ရတယ်။ဟုတ်နစ်ကုန်ပြီးဒီဆောင်ဖို့မလို့။အဲ့ဒါမျိုးလေး